나타오는 것에 기도해라 전하연이 ဖြစ်ဖြစ်အဖျားရတရားဟာတကယ်တော့လွတ်လပ်ဖို့တ
ဘုရားရှင်ကြောက်လဲရတော့ကြောက်လဲမရှိတာလို့ရှိဘုရားတရားနာရတယ်ဆိုတာမလို့နာရတာကြောက်နေတယ်ဘုရားအဲ့လိုနဲ့ဘုရားဘာသာရေးလည်းတရားတွေတော့နာလာကြည့်ကြတာပဲနော်နာလာကြည့်ကြလို့တန်တန်းချစ်စေကြောက်ကြာကြီးကြာတန်တန်းတရားကြည့်ကြာကြီးကြာဘာပြောင်းလဲဖြစ်စလဲလို့ပြောနေပါပြောင်းလဲဖြစ်တာမှတော့သိကြည့်ရပါဘူးကြာနော်အဲ့တော့ပြောမစင်တော့ဘုရားရဲ့တရားတွေဟာပြောင်းလဲဖြစ်တဲ့တရားတွေပါကြာနော်ပြောင်းလဲဖြစ်တဲ့တရားတွေဖြစ်တဲ့ဒီတစ်ခြားတရားတွေနဲ့တော့အတူဘောနော်ဒီတစ်ခြားတရားတွေကတော့အဲသူတို့ပြောင်းလဲရနောင်ဘဝမှာမဖြစ်ဘူးပြောတယ်နော်ဒီကလူမရှိတော့တဲ့နောက်ပိုင်းကျမှပြောင်းလဲဖြစ်သွားမယ်ရလူမှာရလူမှာတော့ပြတရားကကြောက်လဲနေတာမရှိဘူးလို့သိရပါတော့အဲကျွတ်တို့ဘုရားဘာသာကိုလည်းပဲအသိနေကြတာဟာကြောက်လဲရလည်းပဲဒီဘဝမှာမဖြစ်ဘူးလို့သိကြတာပေါ့နော်ဒီဘဝမှာမဖြစ်ဘူးလို့ဆိုတဲ့အခါကျတော့ဒီကနေပြီးတော့အဲဒီဘုရားဘာသာတရားတွေပြည့်ညံ့နေဆိုရဲနောက်ဘဝကြပါမယ်ဖြစ်မှာပေါ့ဒီဘဝကသူတို့ဒီဘွားဆိုရင်နောက်ဘွားကြရင်ကောင်းမှုဘွားဖြစ်တော့မှာပေါ့နော်အဲအဲ့လိုနောက်ဘွားကြမှာပြောပါတယ်ဒါလည်းပဲသစ္စာမြတ်တရားတော်မတိရာနေပြီးဖြစ်လာတယ်တရားလို့ပြောပါတော့ဗျာနော်ဟုတ်ပါဗျာဒီကေတော့အပြောင်းလဲဆိုတာဒီကေတော့ဒီမှာပဲဖြစ်ပါပါအပြောင်းလဲဆိုရင်တော့မလွတ်လပ်ရာကနေပြီးတော့လွတ်လပ်ရာကြီးကိုပြောင်းနေအပြောင်းလဲဆိုအဲလူမှာဘာနဲ့တုတ်ထားလို့လဲဘာနဲ့နှောင်ထားလို့လွတ်လပ်တာလဲလို့ဆိုလူကတော့ပြောလို့ရှိရင်တော့နှွားတွေကိုခြီးထားတယ်လို့ခွေးတွေကိုတခါလဲခြီးထားတယ်လို့အဲလိုမျိုးလို့လူမှာတုတ်ထားတာနှောင်ထားတာလို့ရှိပါဦးဗျာနော်မရှိပါဘူးလို့လည်းပဲလူမလွတ်လပ်ဘူးဟောဒီလိုမျိုးတော့ခင်ဗျားပြောအဲ့ဒီမလွတ်လပ်ရဘူးတော့လွတ်လပ်တာဖြစ်အောင်ဆက်ပြီးတော့ပြောင်းလဲလို့လွတ်လပ်တဲ့ဘက်ကိုပြောင်းလဲသွားဖို့ရတယ်။ဘာဖြစ်လို့ဟောပြောတာပါဗျာ။မလွတ်လပ်နေရင်မလွတ်လပ်နေရာနေပြီးတော့ဟောလွတ်လပ်သွားပြီလို့ဖြစ်တော့ဒီကတော့ပြောင်းလဲသွားပြီတော့။ဒီလိုလဲဆိုဗျာညာဘာတရားမှမဟုတ်ဘူးလွတ်လပ်တယ်ဗျာ။ယေဇောဗျာဟောတဲ့ဘေးတရားဖြစ်ဖြစ်ပေါ့ဗျာ။ယေဇောဗျာဟာ၄၀နဲ့၅၀ဆောင်းတရားကိုတားပြီးတော့ဟောရပြီးတော့ပြိဋိဘသာသာတဲ့ကြည့်ပြီပေါ့နော်ကြောင်ဟုတ်ပါတောင်းဟောမယ်သူဟောတဲ့တရားရဲ့လည်းအမျိုးမျိုးတော့ရှိတယ်ဗျာကိုကောင်းကူဖတ်ဖို့ထားလို့အဲ့ဒီတည်းကိုတော်တော်လေးကြည်သွားအောင်ဖတ်ဖို့တော့မလွယ်ပါဘူးလို့ပြောကြရတယ်ပေါ့နော်အဲ့တော့ဒီဖတ်ဖို့ဆိုတဲ့ဟာတွေကမှတ်တမ်းရှိနေတာဟောဖတ်ကြရပါတော့မှတ်တမ်းရှိနေတယ်ဆိုတော့ဒီမှတ်တမ်းကလည်းသူဟောရအကုန်လုံးကလည်းရှိမှာမဟုတ်ပါဘူးဗျာနော်ဟောလို့ဆိုတော့သူကတော့အဲဟိုလိုခေါ်လိုက်ဒီလိုခေါ်လိုက်ဟောနေမှာပဲသူဟောသမျှတွေဟာလွတ်လပ်ဖို့ရည်ကြီးတယ်ဟောနေတာဒီပါလေလွတ်လပ်ဖို့ရည်ကြီးတယ်ဟောနေတာဖြစ်တာဆိုသူကဘာမလွတ်လပ်လို့လဲအဲမိစရာကြီးတော့သူဘာမလွတ်လပ်လို့လဲလို့ဆိုတာဒီကိုမသိဘူးသူကမသိဘူးမတို့ဘာမလွတ်လပ်တာလို့ဆိုတော့မသိပါဘူးဗျာအဲလိုမျိုးလို့ဖြစ်တယ်ဆိုတော့ဘယ်လိုလွတ်လပ်စေရမှာတော့ဘယ်လိုလွတ်လပ်အောင်လုပ်ပါတော့ကြည့်ရပါဘူးလို့ပြောရတယ်နော်တကယ်တော့သစ္စာဘုရားရဲ့တရားတော့လွတ်လပ်ဖို့တရားပဲသစ္စာဘုရားရဲ့တရားဟာလက်ရဖို့အတွက်ကျွန်တော်မပါဘူးဟုတ်တော့တဘူးထားဖို့ရတယ်လည်းကျွန်တော်မပါဘူးဗျာဟုတ်တော့အဲဒီခါရဲတဘူးထားဖို့အတွက်လည်းမပါဘူးလက်ရဖို့အတွက်လည်းမပါဘူးခလုတ်ကံတင်းနေရနေပြီးတော့ရှင်းသွားဖို့အတွက်လည်းမပါဘူးဗျာနော်ကလုတ်တိုက်ရင်တော့ကလုတ်ရှိရင်တော့လမ်းမှာကလုတ်ကျင်တော့ကလုတ်တိုက်ပါပါပဲဗျာနော်အဲ့ဒါဆိုတော့ဒါသူ့လွတ်လပ်တယ်ဆိုတာဘယ်လိုမှတော့ဘယ်တော့ဘုရားပြောတယ်လွတ်လပ်တယ်ဆိုတာဘယ်လိုမှတော့ပြောပါဦးအဲ့ဒီလွတ်လပ်မှုဆိုတဲ့အရာဟာတော့ဒီတကယ်ကိုအတိခက်တဲ့အဲ့ဒီလွတ်လပ်မှုဆိုတဲ့ဟာကိုလက်တွေပဲမပေါ်နိုင်ရပါဘူးလို့ပြောတယ်နော်အဲ့ဒီလွတ်လပ်မှုနဲ့ဇာလင်းပြီးတော့အဲကြည့်ကြလာတဲ့အခါပေါ့နော်တို့တို့သာသနာတော်ကြီးဒီရှိတာသိကြလာတဲ့အခါနောက်ဆုံးပြိကျေပြေရဲ့ရှင်နာမင်းတို့ဆိုရှင်ပြေကြီးပေါ့နော်အဲ့ဒီရှင်ပြေကြီးကဒီသမတ်တင်ခါရတာတင်တယ်ဆိုပြီးမြတ်စွာဘုရားဟောတဲ့တရားတွေကို
တာရဲ့ညီမျိုးကိုရရှိအောင်ဆိုပြီးလာသွားနေပြီးတော့ကြိုင်းနာဖြစ်ပါတယ်ပြီနော်ကြိုင်းနာတင်နေလို့ဆိုတော့သူ့လိုကြိုင်းနာတင်နိုင်နေမင်းဆိုတာလည်းမရှိသလောက်ရှားပါတယ်ပြီနော်မရှိသလောက်ရှားတယ်ဆိုတာသူ့ရဲ့နှစ်2000နဲ့နှစ်2000လောက်ကနှစ်2000နဲ့ဘယ်လောက်ကပေါ့ဗျာကြီးရတော့အဲ့ဒီကြည့်နေခဲ့တယ်ပြန်တော့အဲနောက်တစ်ခါကနှစ်200နှစ်2000နဲ့400လောက်ကကြည့်နေခဲ့တယ်အဲ့လိုဆိုတော့ဒီ window ဆိုတဲ့ရှိပြီကြီးရတော့ဒီသာသနာတော်မှာအပြည့်နိုင်ဆုံးသူလို့သူကမျိုးပြောတဲ့အနေထားရောက်တာပေါ့နော်အဲ့အဲ့ဒီကိစ္စတော့အဲ့ဒီရွတ်လပ်မှုဆိုတဲ့ဟာကိုအနေနဲ့ပြောရတယ်ပြန်တော့ဒါတွေပဲပေါ်လိုက်ကြတယ်။ဘယ်လိုပေါ်လိုက်တယ်လဲလို့ကျွန်တော်လက်တော့ရှိတဲ့အားကြီးကြီးရပါပဲ။ပြန်လွတ်လပ်ဖို့ပဲဖြစ်နေပေါ့ဗျာနော်။ဟောလွတ်လပ်တယ်ဆိုတာပဲလားခင်ဗျာ။အဲဒါပေါ်တာပေါ့နော်။ဆိုတော့ဒီကနေပြီးသွားပြီးရင်ဟောတော့လက်ချင်းရနေလိုပဲဘူး။လိုပဲဟိတ်လူတွေလိုပဲဗျာနော်။ဒီကနေပြီးသွားပြီးရင်အဲဆိုတော့ခုအထက်ကောင်းကင်။အထက်ကောင်းကင်ဆိုတာကကောင်းကင်အထက်ဆုံးဗျာနော်။ယောမစိတော့ဒါဝိနာနတ်ပြည်လည်းမဟုတ်ဘူး၊ယာမနတ်ပြည်လည်းမဟုတ်ဘူး။အဲဗိမာပြည်လည်းမဟုတ်ဘူး၊ယူပဗိမာပြည်ဆိုတာဒါလည်းကျော်လွန်နေဗျ။အဲဒီယူပဗိမာပြည်ရဲ့အထက်မှာဆိုအာယူပဗိမာပြည်ရှိတယ်ဆိုပြီးတော့လည်းသူ့ရဲ့အမတ်စီကမှသူဖြစ်နေကြတာပေါ့နော်။ဒါအဲ့အဒီချက်ကျော်လွန်တဲ့ကောင်းကင်ကြီးမှာအဲဒါလည်းသွားပြီးတော့နေရတာတဲ့လွတ်လပ်အဲအဲ့ဒီလိုမျိုးလိုဒီလိုလွတ်လပ်ဖို့ပေါ်တယ်ဗျအဲ့ပေါ်တဲ့ပုဂ္ဂိုလ်ကတော့ကျွေးချင်းဆရာတော်ကြီးကျွေးချင်းကိုပထမဆုံးသာပြီးသူထောင်ခဲ့တယ်ကျွေးချင်းဆရာတော်ကြီးပေါ့ဗျာနော်ဟောသူကတပြီးတော့လွတ်လပ်ဖို့အဲ့ဒီလိုပေါ်ခဲ့တယ်ဗျာနော်ဟောလွတ်လပ်တယ်ဆိုတာတောင်းငင်ကိုရောက်သွားတာတောင်းငင်ကိုရောက်သွားရင်ဘယ်လိုလွတ်လပ်လို့နေလဲနော်သူကရွှေဘိတ်မှန်နေနေရတာအဲ့ဒီရွှေဘိတ်မှန်ကြီးနဲ့နေနေရတာလို့ဆိုတော့တယောက်ထဲလာလို့ဆိုတော့သူ့လိုပဲနိဗ္ဗာန်ရောက်တဲ့သူကြီးအားလုံးအဲ့ဒီမှာကြည့်နေကြတာအဲသူကနေပြီးတော့လွတ်လပ်နေနေရအဲ့လိုပြောနေတာနော်အဲ့လိုပြောလို့ဆိုရင်လွတ်လပ်မှုဟာတော့ဖြင့်ဘယ်ရှားလို့ရမှာတော့သူဟာလည်းဘယ်မှရှားလို့မရတဲ့အတွက်နောက်ပိုင်းတော့လည်းပဲရောက်ပါပြည့်ဖြစ်သွားတာပဲလို့ပြောမှာပါဗျာနော်ဒီတော့သူအဲ့လိုမျိုးလို့ညလိုက်ပြီးတဲ့နောက်ပိုင်းကျတော့တစ်ခါထပ်ပြီးတော့ဗာလိမျိုးသူမျိုးသားတွေကနေပြီးတော့ဟာဒါကြီးတော့မဟုတ်ပါဘူးဘုံဘူးချင်ပါတယ်မဟုတ်ပါဘူးနဲ့အဲ့လိုဖြစ်ပြီးဒီကလာတောင်းတော့ပြန်ဟောတော့တောင်းနေတဲ့ခါလည်းဖြစ်ပြန်တဲ့ခါကျတော့ဗာလိမှာကျတော်ကြီးတပါးပေါ့ဟိုဒါပြီးတော့မှကြောပေါ့ဖြစ်တယ်အဲလူပြင်းကြီးဆိုကျတော်ကြီးကသူကလည်းပဲဒီခါလည်းတော့လောက်ခွေတောင်းကြီးရတာပဲဗျသူကတော့နိဗ္ဗာန်သရူပတိပတိသူကအာမေနဗောဓသူကလည်းပဲဒါကလည်းလွတ်လပ်မှုကိုပြောပြတာပဲကနော်လွတ်လပ်မှုကိုပြောတယ်ဆိုတာလွတ်လပ်မှုဟာဘယ်လိုဟာလဲလို့ဒီကေသူကလည်းပဲပြောမစင်တော့လွတ်လပ်မှုဟာတဲ့စိတ်ကိုပဲချီချတာပဲတကယ်လို့ကိုယ်နေကြီးကခဏခုကိုလာပြီးတော့တိုက်လိုက်တယ်ဆိုရင်တော့မှပဲအဲ့လိုတိုက်လိုက်တာလို့ရှင်းချင်းပြီးတော့သွားတယ်လို့မျိုးလို့အဲ့နိဗ္ဗာန်ဟာရတယ်လွတ်လပ်မှုအဖြစ်ရှားတယ်ပေါ့လွတ်လပ်ထားတဲ့လူဟာလွတ်လပ်မှုသိချင်ရှားတယ်ဆိုတာမျိုးပြောတာပေါ့ဗျာနော်အဲအဲ့ဒီလိုနဲ့အဲနိဗ္ဗာန်ကြောင်းနေရတော့တယောက်ကပြောနောက်တယောက်ကပြောဒီကနောက်တယောက်ကပြောသာရှိပြီးခေလောက်သားလည်းပဲဒီလိုခေလောက်ရောက်လာတော့ဘူးရောက်လာတာဟုတ်ဗျာဘူးရောက်လာတဲ့ခါကျတော့အဲ့လွတ်လပ်မှုနဲ့ဇာလင်းကိုရကြပြီဆိုတဲ့ခါကျတော့တယောက်တစ်မျိုးတင်ရကြတယ်ဘူးဟာမကိုလာဖို့ဟုတ်ဘူးလို့ပြောကြတယ်ပေါ့ဗျာနော်အဲ့လိုရှိပါတယ်ကနော်အဲ့တော့ပြောမဲ့ဆိုရင်ယုတ္တဝါဖြစ်အဓိကထားပြီးကလာဘုရားဘာသာကူဝဲလိုက်ကြတာဖြစ်ပါလေလို့မြည်လို့ရှိရင်နိဗ္ဗာန်ရရပါလို့ဖြစ်ခင်ဗျာနိဗ္ဗာန်ရရပါလို့ဖြစ်ခင်ဗျာနိဗ္ဗာန်ရကျင်သူကြီးလည်းပြောမလို့ခင်ဗျာနော်ပြောရမယ်နိဗ္ဗာန်ဆိုတာဘယ်လိုဟာလို့ဘိုးဘိုးမကြည့်ကြပါဘူးလို့ပြောရမယ်ဗျာနော်တကယ်တော့နိဗ္ဗာန်ဆိုတဲ့စကားလည်းပဲဟောပါဠိစကားဖြစ်နေတော့ဒါတို့စကားမှမဟုတ်ဘယ်လို
iba a poner yo que oye te tiramos no era lo que más bien la era no iba a su vez cae ríe te ponga su un botín yo en la cuba de ella lo en la cuba de ella me mandaba a ver como yo en la fulo su la tarde a ver y en el diálogo cuando en la fulo a la verdad que a mí tan de a ver y en el tan de ahí a que yo me haga un chino y yo en la tao miao ti miao ni la che ao ti miao ni la bo no ai san dia yi ka le bu ma le na ma lo bu ti ja u ya no ai san dia yi de ma ti miao pi lo ni ge ya la ai san dia yi de ma ti miao pi lo na ge ya la ai lo miao lo phit ni de twa ma lut ka da ne lo le de ka yo ja bya na bo ya no ai lo bi lo le ka ja lo ha san dia su le ye le le ka de ti ge ya yi phit ni de ka ja da le be yi ya bya လူလာတာနော်လူလာတာပြောလဲတန်တရားကလူမြောက်တယ်လို့သာပြောတာမလို့ဘယ်လိုလုပ်လို့လူလာရမှာလဲပေါ့အဲလို့ဆိုတဲ့အခါကျတော့တခြားနောက်ဘဝကလူမြောက်တာလို့ပြောပြန်တယ်အဲနောက်ဘဝလူမြောက်တာလို့ပြောရင်တော့နောက်ဘဝဆိုတာလည်းပဲဘယ်ဘယ်တော့ပြောတာလဲလို့ပြောတော့သူတို့တည်ပြီးနောက်ဖြစ်တဲ့ဘဝတစ်ခုကိုနောက်ဘဝလို့ပြောတာပေါ့သူတို့ကလည်းပဲဘုရားဘာသာဖြစ်နေပြီးပြီးကြတာသာတို့ဟာပြီးခဲ့တဲ့ဘဝကနေပြီးနောက်ဒီဘက်ကပြီးခဲ့ဝင်နေသူရောက်လာတာအဲ့ဒီဘဝမတန်ခင်ကလည်းပဲအဲ့လိုပဲအရင်ကနေပြီးနောက်ရမှာအဲ့ဒီဘဝအဲ့ဒီပြီးခဲ့ဝင်နေကိုရောက်လာတာအခုတရားနေသွားလို့ရှိရင်လည်းပဲပြီးသွားမှာမဟုတ်ဘူးနောက်ထပ်ပြီးခဲ့ဝင်တစ်ခုတည်းကိုမရောက်ပါဟောအဲ့လိုမျိုးလို့ပြီးကြတာပေါ့ဗျာနော်အဲ့ဒါကတော့တော်တော်ကြီးရှားတယ်လို့ပဲဗျာနော်ဒီထဲမှာကိုမြင်နေတယ်လို့မျိုးလို့ရှိခဲ့ကြတာเนาะအဲလိုမြင်နေတယ်လို့ရှိခဲ့ခါကျတော့တကယ်လဲစကြတာဗျာသူများเนาะအဲမှတ်လဲမှတ်ချင်းဗျာကြီးပေါ့ဗျာစိတ်ကဒါကိုဖြစ်နေတာဆိုတဲ့ခါကျတော့အဲလက်တွေ့ပြကြရတယ်လည်းပဲရှိတယ်လို့ပဲဗျာเนาะဘသူကတော့ဒီလိုဝေသားတာဟောအရှိတွေပြောကြတာပေါ့ဗျာเนาะဘသူဒီလိုဝေသားတာလို့ဆိုတဲ့အဲတည်တဲ့သူကိုသူပြီးလိုက်တာလည်းမဟုတ်ဘူးနဲ့ဒီကလေးကပြီးလိုက်တာလည်းမဟုတ်ဘူးနဲ့တည်တဲ့သူအကြောင်းကိုသူကလည်းပြောနိုင်တာလို့ဆိုတဲ့အခါကျတော့အဲတကယ်ဟုတ်မှာထင်တယ်လို့လည်းရင်းလို့မရအောင်ကိုဖြစ်တော့တာကြာနော်သူဝေစားတယ်ဆိုတော့ဟုတ်တာပဲသူဘာမှမပြီးလိုက်ခဲနဲ့ပဲနဲ့ပေါ့ကြာနော်အဲ့ဒါကိုအဲယူတော့လည်းပဲအဲ့လိုလည်းခံယူစားဆိုတဲ့အခါကျဒီစီရီယယ်ကိုမလုပ်နိုင်ကြဘူးညာတော့လုပ်နိုင်ကြတဲ့အခါကျတော့ဟုတ်တယ်သူတို့နောက်ဘဝလာဟောအဲ့လိုမျိုးပေါ့ဗျာအဲ့လိုဆိုတော့တို့အခုဒီဘဝရနေပြီဆိုရင်ဒီဘဝနေပြီးတော့သိလို့ရှင်လည်းပဲနောက်ဘဝကိုသွားဦးမှာနောက်ဘဝကိုသွားဦးမှာလို့ဆိုတော့အဲ့ဒီမသွားရဖို့လိုတယ်ဒီဘဝတည်းမဲ့ပြီးသွားဖို့လိုတယ်လို့ရှင်ကအဲ့အဲ့ဒါကိုပဲလွတ်လပ်တယ်လို့ထင်တာပေါ့ဗျာနော်အဲဒီဘဝနေနောက်ဘဝမသွားရတာဟာတော့လွတ်လပ်တာပဲနောက်ဘဝမသွားရရေးတရားပဲနောက်ဘဝမသွားရရေးပဲသူလို့ပါနောက်ဘဝမသွားရတာဟာတကယ်လွတ်လပ်မှုပဲအဲ့လိုမြင်နေဗျာဒါကဘာလွတ်လပ်တာလဲသံဃာကလွတ်မြောက်လွတ်လပ်တာလို့ဒီလိုမျိုးလို့ပြောတာပေါ့ဗျာဒီယူဆကလည်းပဲရှိခါသူတို့ဗုဒ္ဓဘုရားမပေါ်ကဗုဒ္ဓဘုရားတို့မိဘတွေရဲ့ဘာသာဖြစ်တယ်ဟိန္ဒူဘာသာပေါ့ဗျာနော်ဟိန္ဒူဘာသာအဲ့လိုမျိုးလို့နောက်ဘဝတွေကနေပြီးဒီဘဝထဲထူလာကြတာအဲဒီဘဝထဲကနေပြီးလို့ရှင်လည်းပဲသူနောက်ဘဝထဲကိုသွားကြအောင်ပါအဲ့ဒါကပြောမစွင်တော့လောကကြီးကတကယ်ခံယူစရာဖြစ်နေကိုခံကြရတာများလူတွေအဲ့ဒါလည်းခံယူစရာလို့ပြောရမလို့ပဲဗျာပြောရမလို့ပဲလို့ဆိုတာဘယ်လိုဖြစ်လို့လဲခုနပြောသလိုပဲမဲတစီ၆တယ်ဆိုပြီးတော့ရှိရတာနော်တစီ၆တယ်ဆိုတာရှိတယ်အဲ့ဒီအပြည့်အဖြစ်တာတော့တည်တဲ့လူကြီးကနေဖြစ်တာပေါ့တဲ့။ဘုရားကဆရာတော်အရှင်စနေကပြောတာဆိုရယ်မန္တလေးမြို့ဗရဘူရာမြို့ပေါ့ဗျာ။ဗရဘူရာမြို့သာသနာ့ကြီးရဲ့ဆရာတော်ဖြစ်တဲ့ဆရာတော်က။ဘုရားသာသနာ့ထောင်နေတာ။သိတော့လေအဲ့ဒီအချိန်ကတော့အော်မြင်မြင်ကြီးဖြစ်နေပြီလို့တော့ပြောတော့လို့ပေါ့ဗျာ။အဲ့လိုပဲသူ့ရဲ့တပည့်တယောက်ကဒီသာသနာ့ကချင်းပြီးသူ့ရောက်ကိုပြန်သွားရတာလို့ပြန်လာတဲ့အခါသူ့ကိုချောက်အာဒီတော့ရတာခင်ဗျာဘယ်လိုညာလဲကိုတွေ့ဆိုတာပြောလိုက်တော့ဒီတော့လာဒီလိုတကယ်ကြဆရာတော်ရက်လဲဒီတော့ကတကယ်လဲ၆မှတ်ဘူးဒီမှာဟို
အဲ့လိုဆိုတဲ့အခါကျတော့ဟာဒီလိုဆိုတော့အဲ့ဒီစီ6တာကဒီကဏ္ဍဖြစ်တယ်ဆိုတော့နောက်ဘက်ရှိတာကတော့ဒီကဏ္ဍပဲလို့ဟောအဲ့ဒါနဲ့တက်တည်ထူလိုက်တာဗျာနော်အစီရှိသည်တရေရှိသည်ထို့ကြောင့်နောက်ဘက်ရှိသည်ဟောနေပြီးတော့တခါလဲသာသန်းကလေးရေးပြီးခါလာဟိုတိပင်သာဒီတိပင်သာဒီကြောင့်ညက်လဲကျဲကြီးဟိုဗျာနော်အဲသူကြောင့်ညက်တိပင်နေကပ်ပြီးခါလာသူကိုယ်တိုင်ကိုသူကိုယ်သူကိုဇာတ်သွင်းနေတာဗျာနော်သူကိုယ်သူဘာဇာတ်သွင်းနေလဲလို့ဆိုရင်တော့အဲနောက်ဘဝရှိတယ်ဆိုရင်သတ်ကိုတွေ့နေတာပေါ့ဗျာသူကိစ္စကအဲနည်းနည်းဟိုလေးဖြစ်တာကသူတို့လည်းသာပဲတည်နေရတာဆိုတဲ့အကြောင်းသူတို့ဘာဖြစ်မလဲလို့ဆိုတဲ့အကြောင်းသာပဲတည်နေရတဲ့အကြောင်းနောက်ဘဝတော့ဘာလို့ခါလဲသိနေစဉ်းစားဦးနေမှာပေါ့ဗျာဒီအနေထားရလည်းပဲကိုမင်းရဲ့ဝါဒကိုအဲဖြစ်စားနေတဲ့ကိုမင်းတို့ဝါဒဖြစ်စားတဲ့ကိုဗျာလို့ဆိုရင်တော့လွတ်လပ်ရပြီးခါသာလောက်ဆိုတဲ့အခါကျတော့ဘုံဒီဘာတွေထားပြီး community ဘာတွေထားကြတာပေါ့နော်ဘုံနဲ့ဆိုတဲ့သူကနောက်မှမကြည့်ဘူးဘယ်လိုအဲ့လိုယူနေကြနော်နောက်မှမရှိဘူးလို့ဆိုတော့သူလည်းနောက်မှမရှိဘူးလို့တော့ခံယူကြည့်တယ်လို့လည်းသူပြသစရာအဘဒက်တည်တဲ့နေရာဖြစ်ဘူးအဲ့ဒါကြောင့်မလို့သူကအဲတချီ6တာဒီကနာသူအတွက်ရေးရနေလို့သူကိုယ်လည်းခံရတာကိုပြောပြီလို့ဆိုတော့ဒါတော့ဖြစ်ဒါနောက်ဝရှိတာရဲ့သက်တည်နေအခြေရှိပြီရေရှိပြီဟိုကြောင့်နောက်ဝရှိပြီဟောအဲ့လိုမျိုးလို့အဲစာအုပ်စာရွက်မှာရေးပြီးလားတတ်ထားတယ်သူပင်နေကိုရှောက်သွားတာဆိုတော့သူကိုယ်လည်းရှောက်သွားလည်းပဲနားရောက်လည်းတည်ဒီတောင်းနေတာကိုနားရောက်လည်းဖူစာအုပ်ကြီးများဖြစ်ပါပေါ့ဘုဘတို့ကသက်သေးနေတာဗျာတော့အဲ့လိုဆိုတဲ့အခါကျတော့မူလီဒါလည်းပဲနဝါဒါနဝါဆွဲရတော့ဝင်တော့တာပဲပေါ့ဗျာနော်ဒါကြောင့်မလို့လူတို့ကအဲလွတ်လပ်တယ်လွတ်လပ်တယ်ဆိုတာဘဝကလွတ်လပ်တာကွာဒါလိုမျိုးလိုဖြစ်သွားတာပေါ့နော်ဘဝကလွတ်လပ်တယ်ဆိုဘဝဆိုတာဘာလို့ဆိုရင်တော့ရတ္တိပြီးနဝါဖြစ်တာပေါ့အခုတို့တို့တွေအခွေးတွေနွားတွေတွေ့ရတယ်ဒီခွေးတွေနွားတွေဟာလဲနောက်ကဘဝရှိတယ်။ဟောပြောရတာ။နောက်ကဘဝဒီလို့ကျွန်တော်ကလည်းမဟုတ်တာဟုတ်တာတွေလုပ်ခဲ့တာကြောင့်မလို့ဒီမှာလာပြီးနွားဖြစ်တာ။ဒီမှာလာပြီးခွေးဖြစ်တာ။အဲ့လိုခွေးတို့နွားတို့လည်းပဲဒါနောက်ကဘဝကလာခဲ့တာ။ဒီခွေးတွေဒီနွားတွေဒီလို့ဆိုရင်လည်းနောက်ဘဝကိုသွားအောင်မှာပဲ။ဟောအဲ့လိုမျိုးလို့ထားတာကြာနော်။နောက်ပြီးတော့လူတွေကတော့လို့ပြီးတော့တို့လည်းဒီလူဖြစ်တာနောက်ဘဝတော့သိဆိုးသွားပါโอเคมาบายเรียนลูกขึ้นล่ะไม่รู้หมดโตอคุลูลาผิดตาลูลาผิดพี่รู้สิเนาะโตอคุลูอ่ะนี่ตีทวาแล้วขึ้นมาแล้วเอาว่าก็ทวามาเว้ยไอ้ตัวမျိုးโหอยู่ซะจ๋าล่ะครับเอออยู่ซะจ๋าสรเอาคุณน่ะပြောสรเว้ยแช่เล็ดดิตั้วจี้ไล่เองไอ้นี่แช่เล็ดดิตั้วจี้ไล่ตาออกมาหนีพี่ล่ะอ่ะนวะရှိတယ်สรหายะดูแลดูแลสิมาแก้ดิอ่ะผิดจ้ะแต่ผิดนี่จ้ะพี่สรเนี่ยจ้ะအာဆွေးမဖြစ်တကယ်ဖြစ်မယ်လို့သိတယ်ပေါ့နော်တကယ်ဖြစ်ပဲလို့သိတဲ့အခါကျတက်တရာဖြစ်နေလို့ဘာလို့ဆိုနောက်ဘဝကလာခဲ့ရတဲ့နောက်ဘဝကအကြောင်းညာကိုပြောပြီလို့ဆိုတဲ့အခါကျပြောနိုင်နေပြီဆိုတော့သူ့ဘဝရောက်ခဲ့တာမဟုတ်ဘဲနဲ့ပြောနိုင်တာဘာဖြစ်လို့ပြောနိုင်ရတယ်လဲပေါ့အဲအဲ့လိုမျိုးလို့ဆိုတဲ့အခါကျယုံတာပေါ့အဲ့တော့ကျုပ်တို့ဘုရားဘာသာတွေဟာဒါနောက်ဘဝတော့ဖြစ်လူသူကြည့်တယ်ပဲလို့တော့ပြောရမယ်ဟုတ်ကဲ့ရုပ်စုဒီလေလို့ပြောရမှာပဲတို့တို့လည်းပဲအဒီသာသနာတော်ကိုရောက်လာတာမလို့ရောက်လာတာလို့ဘောနောက်ဘွားတွေကကြံပြီးတဲ့ဟာကိုတို့တို့နောက်ဘွားတွေကကြံပြီးတဲ့ဆိုတော့နောက်ဘွားတွေကတော့ကြမကောင်းရစီကိုလည်းပဲပြန်ရောက်ချင်ရောက်မှာအခုဘွားကလုတာလေးကြောင့်နောက်ဘွားကလည်းဖြစ်တာရှင်ဟုတ်ပါမဟုတ်ဘူးဒီတဲ့ဒီတဲ့အရင်ဘွားတွေကလုတ်ခဲ့တဲ့ဆံကနေပြီးတော့သွားပြီးတော့ဖြစ်တိုင်းရမယ်ပဲ။နောက်ဘဝကလည်းဖြစ်စီတာပဲလို့ဆိုတယ်။ဒါတော့ဘယ်ရောက်မယ်ဆိုတော့ပြောနိုင်ဘူးသူတို့လည်းကြောက်ကြတာပေါ့နော်။ဒီမှာကိုကြောက်ကြတယ်၊ဒီမှာကိုကြောက်ကြတယ်လို့ဆိုတော့ဘာလို့ကြောက်တာလဲဆိုရင်နောက်ဘဝသွားရမှာလို့ကြောက်တာဗျာ။နော်။နောက်ဘဝဆိုတာကိုယ်မသိတဲ့နေရာသွားရမှာဗျာ။ကိုယ်မသိတဲ့နေရာသွားရမှာကိုယ်အတိလည်းတူမှမရှိဘူးပေါ့နော်။ကိုယ်အတိလည်းတယောက်မှမရှိဘူးလို့ဆိုတော့ဘယ်လိုများအဲကောင်းမွန်တဲ့နေရာလား၊သုတနဲ့နေရာလားဆိုတာလည်းပြောနိုင်ပြောနိုင်တော့ကြောက်တာပေါ့ဒီမှာပေါ့နော်အဲ့တော့လူများတော့မဆိုတော့အဲ့နောက်ဘွားဆွဲရလေဆွဲကြည့်တော့ဟာဗျာ
အဲ့နဝါဆွဲဆွဲတဲ့အခါကျတော့အဲ့နဝါမရှိမှသူဒီမှာဟာသူဆက်လာအဲ့နဝါမရှိတာဟာတော့ဒါလွတ်လပ်တာပဲအဲ့လွတ်လပ်တာကိုရပါလို့ရှင်ပြအဲ့လွတ်လပ်မှုကိုရပါလို့ရှင်ပြနဲ့လုံနိုင်တဲ့သူကလုံနေကြတယ်လို့မလုံနိုင်တဲ့သူကလည်းမလုံဘဲနေုံကလေးတွေပေါ်ဝင်တောင်းနေကြတယ်အဲ့ရပါလို့ရှင်ပြရပါလို့ရတယ်ပေါ့နော်အဲ့တော့လည်းပဲဒါလည်းမတတ်နိုင်ဘူးလို့ပြောရမလို့ပဲဗျာနော်ဘာလို့လို့ဆိုတော့ချင်းချင်းလိုက်ရင်တော့နည်းနည်းတော့ပြီးလေပါတယ်ဗျာသူတို့ကလည်းပဲငယ်ငယ်တုန်းကချင်းချင်းနဲ့လေးထားတော့ရှိတယ်ဗျာချင်းချင်းနဲ့လေးထားတော့ဘာချင်းညာမှာလို့သိလို့တော့လည်းခုတ်ပါဘူးလေဟုတ်လားချင်းချင်းကြီးအချက်လက်ကိုဘယ်လိုပြည့်ပြည့်စုံစုံညသူနီးကြကြလမ်းကြကြသိလို့ခုတ်ပါအောင်သိလို့မဟုတ်ပေမဲ့လို့လည်းပဲချင်းချင်းပြီးတယ်ဗျာဘလို့ဒီညီမိတွေလည်းဆိုတော့တို့တို့ကြွားဘူးအဲတို့တို့ငယ်ငယ်တုန်းကပေါ့နော်အဲခဏနေစားကြလားအင်္ဂလိပ်ကြီးကြီးသွားဒုတိယကွာဖြစ်ပေါ့ဗျာနော်ဒုတိယကွာဖြစ်မှာဒီမနီကိုအဘိုးရောက်ဆန်းတို့ကပေါ်လာတယ်ဆိုရင်ဒီမနီကဘာမှပြေးပါလာပြီးတော့အဲဒီမနီတက်လာပြီအင်္ဂလိပ်ကြီးကလည်းပြေးသွားပြီဒီမနီမလာခင်ကလေးကရှိရပြေးလိုက်ကြတော့ဆိုတော့သူတို့ကြီးကမရှိတော့ဘူးဘုရားရမရှိတော့ဘူးဆိုတော့အဲဘုရားမသိကြောက်ကြမလို့ဘူးဆိုတော့ခင်ဗျားလာတိုက်ကြဘုရားရောခင်ဗျားတိုက်တယ်လို့ဆိုတာတာမန်ဟာတော့ဟုတ်မရဘူးလက်ကြီးတွေနဲ့ကိုလာပြီးတော့ဘုပ္ပီးတွေကိုယူမယ်ဆိုတဲ့သဘောမျိုးနဲ့အဲတိုက်တဲ့သဘောသူ့ရဲ့ကတော့ဒါကြောင့်တော့လည်းအဲ့ဒီအချိန်မှာတော့နည်းနည်း၃နှစ်ပဲရှိအောင်မှာဆိုတော့တိအောင်ပြန်အလဲပါလားပါလားပေါ့နော်ဒွာယူတို့ရွာရဲ့နောက်ပိုင်းရွာကတောင်မြောက်လမ်းကြီးရှိတယ်။နောက်ဘက်ကတကားကိုတောင်တကားခေါ်ပြီးတော့ဒီကားကနေထွက်သွားတယ်မြောက်ဘက်ထွက်သွားတယ်တကားကြမြောက်တကားလို့ခေါ်ပါတော့။မြောက်တကားဘက်ကိုထွက်သွားတောင်မြောက်လမ်းကြီးရတယ်ပဲ။ဒါအရှိကြီးပါတော့။အဲမနေ့လုံးခေါက်ပြီးချိန်ကြောကြောကလေးပါ။တခါလေလူရဲအေးအားထပြီးတော့ဒါထားတဲ့လူကလည်းထားတယ်။အဲခေတ်တောက်ပြီးသွားတဲ့လူမိတို့တောင်းတယ်အဲအဲဓမြကြီးကတောင်းတာလေဗျာနော်အဲ့တော့သူတို့ကဓမြကြီးအဲ့လိုလာပြီနောက်ဆုံးခေတ်ကျတော့ဘယ်တော့ကတောင်းတကားနေဝဲလာပြီတော့တကားနားရောက်တယ်ခင်ဗျာသူတို့ရဲ့အားကိုဖြတ်ပြီးလာတိုက်ကြတော့ပေါ့လေနားတိုက်တော့သူတို့ရွာရဲ့တောင်ဘက်မှာကတော့ကြီးရွာရှိတာပေါ့ကြီးရွာကမွေးလာဘူးအဲလင်းငါးဖာလုံးတောင်ဝေးမှာခေါ်ပါအောင်ဒုံလေးဖာလုံးတော့ပဲဝေးမှာအဲ့ဒီကွာသွားပြီးတော့တကြီးကိုတခါပြေးပြီးတော့အကြောင်းကြားကြတာပေါ့နော်ဒီကြီးကလည်းနှလုံးသားတက်ကြီးနဲ့လာတယ်ဆိုပဲဗျာနှလုံးသားတက်ကြီးနဲ့လာပြီးခါလာငါတောင်တကားနေပြီးတော့တခါလဲဗနက်ပြစ်ပြီးတော့သွားလိုက်တာနောက်ဆုံးပြီးငါတကားနားကနေပြီးတော့ခုမှမယ်ခင်ဗျာတို့ကလည်းပဲရိုက်ဖယ်တနက်တည်နေတယ်ဗျာအဲ့ဒါရိုက်ဖယ်တနက်တည်နေခုကနေခါတို့ကလည်းဆက်တနက်ခါလည်းပေါ့ဘာဒီမှာတိတ်ကြီးတွေ့ကြရတဲ့အနေအထားမျိုးကလည်းရှိသေးဦးနဲ့ပြပါတယ်ဗျာသူတို့ကလည်းရထားတယ်မသိဘူးအဲ့ဒါသူပြတာကတစ်ချက်မှမပါဘူးဗျာလူတွေတကြီးလို့ပေါ့ဗျာတကြီးကလည်းနှလုံးမှုတနက်နဲ့ပြတာကတော့ဒီသေးကိုသွားလောက်အောင်မှန်တယ်ဗျာအဲအဒီကောင်ကြီးလဲကျသွားပြီအဲဓမြဖို့ပေါ့ဗျာအဲဓမြဖို့ကျသွားပြီဆိုရင်ကျတို့လည်းထုတ်ကြရတော့ပေါ့ရောနေပြီးတော့ထုတ်ကြရတယ်ထွက်ပြေးကိုရာမြောက်ခဲ့တယ်ထွက်ပြေးလေရွာသားတွေကလိုက်ကြတာပဲသူလည်းအဲလိုက်ကြတဲ့အခါကျတော့ညဘူအမိကောင်ကြီးကတော့အဲရွာတကားဘောက်နာမှာပဲနေကြကြနေတယ်ခင်ဗျ။သူများလည်းရှင်းသွား၈နှစ်လောက်ဘလောက်လောက်ရောက်သွားတယ်ခင်ဗျ။ဒါတော့ဒါတွေကလူတွေကသမီးချက်ကိုသိချက်ကိုရအတွက်ကြီးသွားခတ်ကြတယ်ဆိုတော့ကြီးကန်ကရွာရဲ့မြောက်ခွန်းလာ။အဲလိုဆိုတော့အဲညောင်တကားကနေဖြတ်ပြီးသွားကြတာဆိုတော့ညောင်တကားကနေဖြတ်တော့ကြီးခတ်သွားတဲ့အမျိုးသမီး၃၄၅ယောက်ထက်မှာတယောက်မျိုးသမီးကသူ့ဝန်တော်နေတယ်ဘောဇာကြီးရဲ့မျိုးသမီးကသူ့တို့ရဲ့အမေတို့ရဲ့ညီမရွယ်လောက်ပါပဲအဲ့ဒီမျိုးသမီးကရဲကလည်းခက်ကြမ်းချပါတော့ဘောဘလို့ဆိုတော့ဒီဓမြဖူကြီးရဲ့အတင်းတော်ကို၆နှစ်သွားခံတာသင်ရဲ့လည်းတို့သိဆိုပြီးတော့ပါလေသူကလည်းလူဆုံးမလုပ်တာပါလားသွားကြတာနောက်ကြတဲ့တွေတော့အဲကျန်တာလည်းဘာမှမဖြစ်ပါဘူးကြီးပြန်ပြီးတော့သူများလိုရှင်သွားရေခက်လိုက်သွားအဲဒီကပ်ပြီးတော့ပြန်လာတယ်မှာဒါသူဟင်းချက်ပေါ့နော်ဟုတ်တာပါပဲနောက်ကြတော့သူကကလေးကမွေးပါလေနော်
လေးမွေးတဲ့အခါကျတော့တရားကြီးဝင်သားရောအဲဒါခင်ဗျားတို့ကြုံပြောတဲ့စကားကိုငါတို့ကလည်းပဲအပြေးသားဆိုတော့လေလူပဲနားလည်သွားလိမ့်မယ်တကယ်ဖြည်းဖြည်းချင်းလားရင်တော့အဲတော့ကိုကြီးရနေပြီးနေမှာပဲဘယ်လိုလုပ်ပြီးတော့ဝင်သားမှာတော့ပေါ်ရနေပြီဆိုတော့အပြည့်နဲ့မှာကလေးရှိနေပြီဗျာကလေးရှိနေပြီဆိုလို့ရှိရင်တော့ခုပဲတည်တဲ့လူကဘယ်လိုလုပ်ဝင်သားမှာလဲဗျာဟောအဲ့လိုမျိုးပြောပါနော်ဒါပေမဲ့အစမြဝင်လာတယ်ဆိုတော့ရုံးကိုယုံတော့ပြီ။အဲဒီနောက်ကျတော့လည်းပဲတခါတည်းဒီမှာဇမြတိုက်တယ်ဆိုရင်အဲ့သူကတခါတည်းအစ်ညောင်းညာပြီးတော့ကိုကြောက်နေတာပေါ့ဗျာ။အဲသူနေမကောင်းထိုင်မသာဖြစ်လာတယ်။ဟိုဇမြကိုဒီရွာတွေကနေပြီးတော့ပြစ်ခတ်ပြီးတော့ခုခံရတဲ့အခါမှာပေါ့ဗျာ။အဲ့လိုဆိုတော့သူကလည်းသိရမှလည်းကြုံလာတယ်ကြောက်တာမျိုးသူကြောက်ပြုတ်ပြီးတော့ငိုးနေတာပဲလို့ပြောနေတယ်ခါတယ်အဲ့ဒီတော့သူကသွားနေပြီးတော့ဝေစားတာမဟုတ်ခဲ့နဲ့ဘာလို့လဲသူကဓမြတိုက်တဲ့အသာစက်နေနေတဲ့အသာကြားတာနဲ့သူကကြောက်ပြီးတော့ဘာလို့ညောင်းကြပြီးပြေးသွားနေရတယ်လဲပေါ့အဲ့တော့သူကညောင်းဖြစ်ခဲ့တာတော့သိကြတယ်ဟာလို့ကဲမတင်တော့ဘူးလားဗျာတင်တော့ပါဘူးတင်တော့ပြီမယ်အဲသူကပရိသေနေပြီးနေပြီးပြာကိုပြည့်ကြီးနဲ့ဖြစ်နေနော်ဒီကောအပြည့်ကြီးနဲ့ဖြစ်နေတာဖြစ်တဲ့အတွက်ကတော့ဘယ်လိုလုပ်ပြီးတော့ဒီကမြားနေပြီးတော့ဒီထဲလာပြီးတော့ဝင်စားပါလေပေါ့ဗျာတော့အဲ့လိုမျိုးကတော့တွေးရပါဗျာတို့တို့ရွာလူတွေတယောက်မှမတွေးဘူးဗျာဟုတ်နော်တို့တို့ရွာလူတွေကျေမကြပါဘူးဒါကြားတဲ့သူတွေလည်းဘယ်သူမှတွေးကြမဲ့ပုံရှိပါဘူးဗျာတော့အဲသူမွေးတာကဓမြတိုက်ပြီးနောက်ဗနလစီမွေးတာဒါလို့ဆိုရင်သူမှသူ့ပိုက်တဲ့နေတာကွာ58လောက်ဆင်းလာနေမှာပေါ့ဗျာဘယ်လိုဆိုရင်ဘယ်လိုခုမှတည်တဲ့လူကဘယ်လိုလုပ်ပြီးဝင်သားမှာတော့ဟောဒီလိုမျိုးလို့ပြောရမှာပေါ့ဗျာတော့အဲဒါဟိုအဲ့လိုမျိုးကတော့ဘူးမှမတွေ့ဘူးဒါလည်းအေးအော်မေးမိရောရောပဲဒီရတဲ့ပေါ့ပဲသူဝင်သားတဲ့ဆိုဝင်သားတယ်ဟောအဲ့လိုပဲဖြစ်တာပဲလို့ပြောကြတယ်ဒီကလေးလေးကတော့ကြီးလာတဲ့ခါကျကိုရင်ကလေးလောက်တယ်အဲကိုရင်ကလေးလောက်တဲ့ခါကျသူ့ဦးလေးလောက်တဲ့သူကအဲသူ့တမယောက်ဖြစ်ခဲ့တုန်းကသူ့ရဲ့လူလေးဖြစ်တဲ့ခုနကိုရင်လေးလောက်တဲ့သူရဲ့ဓမြဖြစ်ခဲ့တဲ့အချိန်တော့နေခဲ့ထိုင်ခဲ့တဲ့ရွာကိုနေရွာနာတော်ချောင်းမှာနေရဘူးအဲအဲ့ဒီဘုန်းကြီးလေးကဘယ်လိုလဲဆိုတော့ခုနကရမမြေပုံပါလာပြီးရောက်ထိုင်ပြီးသိသွားတဲ့ခုန်ကြီးပါဗျအဲ့ဘုန်းကြီးရဲ့သူပေါ့အဲ့ဘုန်းကြီးရဲ့သူအဲ့ဘုန်းကြီးရဲ့အမအမွေဟုတ်တယ်အမအမွေတဲ့ကားလေးပေါ့ဗျာမလုံးတဲ့သူကလည်းပဲဩသူတို့ရဲ့မောင်ကြီးကိုတို့ကြောင့်ဖြစ်တို့ကြောင့်ထိုင်နေတဲ့မောင်ကြီးကိုဒီနေ့တခါပဲဆိုတာမျိုးလို့သွားလဲတာပေါ့နော်သွားလဲတဲ့အခါကျတူလေးလည်းခေါ်သွားတူဖြစ်တဲ့ကိုရင်ကလေးလည်းခေါ်သွားတာပေါ့ခေါ်သွားတဲ့အခါကျတော့အဲဒါကလည်းဟိုရောက်တဲ့အခါကျတော့အဲသူကဘာလုပ်တယ်လဲလို့ဆိုတော့အဲ့ဒီခုံကြီးကနေတော့သူ့ကြောင်းမှာကပ်ပြရတာအဲ့ဒီသူတို့ရွာမှာသေးသွားတဲ့ဓမြဘူကြီးကသူ့အမရဲ့သားကိုသူ့အမသားဖြစ်တဲ့ဓမြဘူကြီးရဲ့အကိုလေးဗျာအဲ့ဒီအကိုကအဲ့ဒီဘုန်းကြီးရဲ့ကပ္ပရာလုပ်တာပေါ့နော်ကပ္ပရာလုပ်နေတော့ကိုရင်နဲ့ကပ္ပရာကိုသူကနိမိတ်ချပေးလိုက်ခရာကြီးကပ္ပရာအဲ့ဒီလူကြီးဟာညရဲ့ညီလေးဗျာသူ့တို့ရွာတနားလာတဲ့ရင်နဲ့ပြီးလို့ပြုတ်ရဲ့အမကြီးကိုဝင်လာတာဟောဒီလိုမျိုးလိုပြောလိုက်တဲ့အခါကျတော့အမေဒါကြတဲ့အဲဒီဘယ်လိုလုပ်တဲ့သူကလည်းမယုံတာလည်းမရှိယုံတာလည်းမရှိယုံဘူးကလည်းခက်တာပေါ့နော်ခက်တယ်လို့ဆိုရင်ကိုရာအဖေကြီးလည်းခက်ပါအောင်ပေါ့ဒါလည်းအဖေကြီးကလည်းခက်ပါအောင်ဆိုတော့ကိုရင်ကလေးလည်းပါသွားတာပေါ့နော်အဲခုနကပ္ပရရဲ့ရှိရသွားကိုရင်ကလေးကနောက်ကလိုက်ကပ္ပရရဲ့နည်းနည်းညံကောင်းနည်းနည်းညံကောင်းတဲ့သူဘယ်လိုလဲဆိုရင်တော့နောက်မှကြတော့ရင်ငယ်စွန့်ညင်တယ်လို့လို့ပါလို့ကိုရင်ကနောက်ကမဟုတ်တော့ဘဲနဲ့ကိုရင်ကိုရှေ့ရထားပြီးတော့သူကနောက်ကလိုက်တဲ့အဖြစ်ရောက်အဲသူကနောက်ကလိုက်တဲ့ခါကျသွားကြပြီအဲဒီရွာကိုဒီကိုရင်ကတစ်ခေါက်မှမရောက်ဘူးဒီရွာလည်းရှေးရွာကြီးဆိုတဲ့ခါကျတော့လမ်းနေရာဆိုရယ်ခုခွေကောက်ကောက်ဒီပေါ်များရှေးရွာတွေရဲ့ထုံးစံတဲ့သူတို့ရဲ့အိမ်ကလည်းပဲရွာအလယ်လောက်မှာရှိတယ်လို့ပြောတယ်သူ့ခေတို့နေနေတဲ့အိမ်ကလည်းပဲဟိုလေဒီကိုရင်ရောက်လဲရောက်ဘူးလားမဟုတ်ဘဲနဲ့သူ့ဖေကိုတောင်းပြီးသွားတယ်ဗျာ
အဲ့တော့အသက်73နှစ်ရှိပြီပေါ့နော်ဒီကိုရင်းလေးကအဲ့ဒီအချိန်ကြီးကသူကအဲ့လမ်းလေသွားတတ်နေလို့ရှိတယ်သွားတတ်နေကိုရောက်တဲ့အခါကျတော့သူ့အဖေနဲ့တွေ့ရောသူ့အဖေနဲ့တွေ့ရောသူ့အဖေလည်းမူတာပေါ့ဗျာသူလာတော့ခါသားလေးကိုတွေ့ရတာအတွက်ဒါသွားတတ်လိုက်တာဆိုတာမျိုးနဲ့နောက်ကျတဲ့အခါကျအဲကိုရင်းကလည်းမူတာပဲမျိုးလုံးဆိုင်မျက်နှာချင်းဆိုင်ပြီးမူကြတယ်ပြီးတဲ့အခါကျတော့ကိုရင်းကနေပြီးတော့အကိုရင်းကိုဒီအဖေကြီးလုပ်ခဲ့သူကနေကိုရင်းကိုဒီပြီးတော့အမွေတပုံပေးမယ်သားတွေရကြမယ်အမွေရဲ့ဖာတပုံဝေးပေးမယ်ဆိုတော့ကိုရင်းညာကျုပ်ကိုပြီးပါနေလားပေါ့အဲကျုပ်ကပဲပြီးခဲ့ပါမယ်ကိုရင်းကျုပ်ကပါပေးပါတယ်ဝေးဝေးတလုံးမြုပ်ထားတာရှိပါတယ်ညာကျုပ်ကပြန်ပေးဝေးဝေးတလုံးမြုပ်ထားတာရှိပါတယ်ညာဆိုဒီတော့ဒါနောက်ဘဝတော့မြုပ်ထားခဲ့တဲ့ဝေးဝေးတော့ဒါတော့သူကသိနေတယ်ဆိုတော့ဒီနောက်ဘဝတော့ရုပ်ဝတ်တော့မကောင်းတာညာဘလို့ညင်ပယ်ပြစ်ကိုရံပြင်မပြစ်နိုင်ဘူးလို့တောင်ပြောမှာညာကဲဒါနဲ့ဟုတ်ကဲ့လားဆိုတော့ပေါ်ခိုင်းတာပေါ့တော့တဲ့မှာတနည်းအားမှာမြုပ်ထားတာကိုပေါ်တယ်လေညာခေါ်ပြီးတော့အဲ့ဒီငွေကိုငွေယူမဲ့ယူပါလိမ့်မယ်မယူဒါအဖေဝယ်ပေးမယ်ဆိုပြီးပေးခဲ့တာညာလုံးဝသူမယူပဲဘူးလေညာကဲသူတို့ကတော့ရှင်ချီရှာလိုက်တာကတော့နောက်ဘဝလာခဲ့တယ်လို့ဆိုရအောင်ချီရှာလိုက်တာကတော့မပြောပါနဲ့တော့လို့ပြောမှလို့ပဲညာနော်ဟုတ်ပြီအဲ့ဒါချီရှာပြီဘယ်သူမှတရားကိုမယုံဘူးလို့မဖြစ်ဘူးညာတုံ့ယုံညာတို့လည်းအဲ့လိုမျိုးလို့တွေ့ကြုံမျိုးတွေ့ရတယ်သူယုံပါပဲမဟုတ်လားညာဒါလို့ကျုပ်ဘောမယုံဘူးကျုပ်ဘောမယုံရင်ဒါဘာဖြစ်လို့လဲဆိုရင်အဲလို့ဒီတည်တဲ့အဲ့နောက်ဘဝကျွန်မကိုပြီးတဲ့ချိန်မှာဒီသူ့အမေကကိုကိုကြီးရနေပြီပဲဘယ်လိုလုပ်ပြီးဒီထဲတော့ဝင်ပါတော့ဟောဒီလိုမျိုးဒီလိုမျိုးလို့ဒါအလို့လျောက်စဉ်းစားမိသွားတာဗျာစဉ်းစားမိသွားတဲ့အခါကျတော့အသာမဟုတ်ဘူးပါလို့အဲမဟုတ်ဘူးဆိုရင်လည်းဒါတွေကိုပဲဖြတ်ပါလားဒီငွေကိုရတယ်ဆိုတာလည်းမရနိုင်ပေါ့ဒီသူ့အဖေကြီးဒီသွားတတ်တယ်ဆိုတာလည်းမသွားတတ်နဲ့ပေါ့ရပါဘူးသူသွားလဲသွားတတ်တယ်ဝေဝလေးပေါ်ပြီးတတ်တယ်ဒါလို့ဆိုတဲ့အခါကျတော့မယုံလို့လည်းမဖြစ်ဘူးခုနကတော့ပုံကြီးရနေတဲ့အဲမှာမှာအခုမှနေတဲ့ဒီမှာဘယ်လိုလုပ်ပြီးတော့အသက်ကဝင်သွားတာတို့ဒီကဒီသွားတဲ့ဝိညာဉ်ကဘယ်လိုလုပ်ဝင်သွားတော့ဒါလည်းကျွတ်သွားလဲအပြီးတမားတွေဘာတွေလဲပြင်ထားတဲ့သူဟိုရတော့ပြင်ထားတာဆိုတော့ဘယ်လောက်လန်းလိုပဲတဲ့ဝိညာဉ်နော်ဝိညာဉ်တပွဲလောက်လန်းတွေ့ဟုတ်လားလောက်လန်းကဘယ်လိုလဲဆိုလောက်လန်းဆိုတာဒီလိုအဲရှိကထုတ်ပြီးနောက်ကထောက်ထားပြီးတော့လှမ်းတာလှမ်းပြီးရှိကရှိရဟူချလိုက်ပြီဆိုတဲ့ကြောင့်နောက်ကဟာကိုပြန်ကြွပြီးတော့ရှိကိုတိုးလိုက်တာပေါ့တိုးလိုက်လို့ရှိရချထားတာနဲ့ရောက်ပြီဆိုတဲ့အခါကျမှတခါထပ်ပြီးတော့ရှိရရှိရဟိုဟိုပြန်ကြွလိုက်ပြန်ကြွပြီးရှိလန်းတာပေါ့နော်ဝိညာဉ်လောက်လန်းတယ်လို့ပဲပေါ့နော်အဲလောက်ကနေပြီးတော့သွားတဲ့အခါမှာလန်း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 သွားနေတာမျိုးပဲဒီဘက်ဘဝကသိတယ်ဆိုလို့ရှိရင်သိတဲ့ဟာကနောက်မိကြတယ်သိတယ်ဒီမှာပြောဆိုတော့ဘဝဘဝကတော့ဥကတော့ပြန်သွားချပြီ။အဲသွားချပြီလို့ဆိုတဲ့အခါကျတော့အဲ့ဒီလည်းချပြီးသွားရောဒီဘက်ကဟာကိုလွတ်လိုက်။ဟောလွတ်လိုက်ပြီဆိုတဲ့အခါကျဘုဘက်ကိုတွေ့သွားပြီလို့ပြောရပါဘူးနော်။ဝိညာဉ်ဆိုတာလောလောဆယ်ဆယ်ဝိညာဉ်တွေ့ပါတဲ့ဟာ။အခုကဘယ်လိုလုပ်ပြီးတော့တွေ့ပါလို့ပြောတာ။ကဲအဲ့ဒါကြီးကလည်းပဲညွတ်တို့ရဲ့ဒါဒီကြက်ချက်ထဲကတိထားတဲ့အတိကမနေ့ကပြောခဲ့တဲ့ဒီပေးခဲ့တဲ့စကားလိုပါပဲဗျာ။နော်မနေ့တော့ပါဒီပေးလဲဆိုတော့စကားပြောတာနော်စကားတွေမနေချနဲ့။ဒါဘာလို့ပါလဲ။တကယ်နဲ့တကယ်နဲ့ရှိရောသတ်ထုတ်ပြထားလို့ကောင်းမျိုးပြောတယ်ပေါ့လား။ဟုတ်ပါဘူး။စကားတွေနေလို့မဖြစ်ပဲနဲ့တကယ်နဲ့ရှိတာတော့ပဲအတော်ကလေးသူတွေအဲ့လိုမျိုးလို့ကျုပ်ပြနားမထောက်မိဘူးလို့ထင်နေဗျာနော်။ကျုပ်ကတော့အဲ့လိုမျိုးလိုငယ်ငယ်တုန်းကဒီအပိဓမ္မာသင်တော့လေလောက်နှမ်းတပယ်ဝိညာဉ်တွေ့တယ်ဆိုတော့ညစီတဲ့မြောက်ကိုကြည့်လိုက်တော့ဒီဘက်ကသေးပြီးဒီတဲ့ခါမှာအမီးရဲ့ကြံငယ်ရှိတယ်ဒီဘက်ကဒါကလို့သူသွားရမဲ့ဒီဘက်ကိုလှမ်းလိုက်တာသူမိပြီပေါ့နော်မိပြီလို့ဆိုတဲ့ခါကျမှအဲ့ဒီဟာကိုဆက်ဆုပ်တိုက်ပြီးတော့ဒီဘက်ကနောက်ကဒီကပြီးတဲ့လူရဲ့ဒီမှာကြံငယ်တဲ့ဟိုတစ်ပိုက်ကိုအဲ့ဒီအသက်ဝိညာဉ်တိုင်းကိုဖြုတ်လိုက်တာပေါ့ဗျာ
တို့ကတော့ငငယ်တော့ဘီးဒီမှာတင်တော့ငရေအဲ့ဒီလို့ကိုမြင်နေပြတော့တခါလုံးနေမဟုတ်ဘူးဟုတ်ပါတော့အဲ့ဒါလဲတော့လူတွေမှာအဲ့လိုမျိုးလိုတွတ်တက်တဲ့အလေးထားရှိတဲ့လူတွေရှိတယ်ကြတော့အဲ့ဒီလိုမျိုးလိုမတွတ်မိတဲ့လူတွေလည်းပဲရှိတယ်ကြတော့အဲ့တော့အတော်များများကတော့မတွတ်မိပဲနဲ့နေတတ်ကြတယ်ကြတော့အဲ့ကြောင့်ကျုပ်တို့ငငယ်တော့ငရေကဥစားတင်သားဝင်နေပေါ့ဗျာအဲကျုပ်တို့ကလည်းမန္တလေးရောက်လာပြီးနောက်သားတဲ့နေတော့တတိယမလင်းနေကြားတယ်ဆိုရင်ဘယ်မှာဘာဖြစ်တယ်ဆိုပဲဘယ်မှာဘာလုပ်တယ်ဆိုပဲနဲ့ကျုပ်ကကိုမသိတဲ့ဟာဆိုလို့ရှိရင်ဘယ်မှာဘာဖြစ်နေတယ်ဘယ်မှာဘာလုပ်နေတယ်နဲ့မပြောဘူးဗျဘယ်လိုပြောဆိုဘာလုပ်နေတယ်ဆိုပဲဘာဖြစ်နေတယ်ဆိုပဲနဲ့ကျုပ်ကပြောတယ်ဗျာဒီကောင်ကဆိုပဲဆိုပါတယ်ကျုပ်ကိုတခါလဲနမေတတ်ကြတာပေါ့ဗျာဆိုပဲဆိုအဲသူရဲ့ကောင်ပြောကြတော့ငါဘာလို့လို့တတ်ခံရတာလို့သံဃာငယ်ငယ်ကလေးကငါကိုယ်တိုင်မသိတဲ့အရာတစ်ခုကိုငါကြားလို့ရှိရင်ကြားတယ်လို့ပဲငါမှတ်ထားတာပဲဖြစ်တယ်လို့သူကမျိုးပြောတာပဲပို့တာဗျာအဲ့တော့ငါကငါလည်းပဲပြောနေတော့အထူးခြားချက်တစ်ခုပဲလို့သူပြောရမှာပေါ့ဗျာနော်ဒါကြောင့်ကိုယ်ပုဂ္ဂိုလ်သူပုဂ္ဂိုလ်တန်ကြီးကိုတွေ့ရတယ်လို့သူကမျိုးမြင်တော့ပြောနေတယ်လို့ငါပြောကြတယ်နော်အဲ့လိုပြောပြောတာမဟုတ်ဘူးဟုတ်နော်အကျိုးဘာပုဂ္ဂိုလ်ကလည်းမထူးအောင်ဘာပုဂ္ဂိုလ်ကလည်းမထူးအောင်ပြောတော့ဒါပေမဲ့ခုနကပြောသလိုပဲကိုကြားတဲ့သတင်းကတော့ပုဂ္ဂိုလ်ရဲ့တကယ်ဟုတ်ကလားဆိုတော့မြင်မှုကျင်တယ်ဗျအဲဆက်ငယ်ငယ်ရပဲအဲ့ဒါတည်းဆက်ပြီးတော့ပြောအောင်ပဲမတရားဘက်မှာလူတယောက်မြေမျိုးလို့တယ်လို့သူတို့သာတင်လိုက်ကပြောကြတာပေါ့ဗျာပြောကြတာဟာမြေမျိုးသားဆိုတော့ပုဂ္ဂိုလ်ရဲ့မြင်ရတဲ့အချင်းရောတော့ကြည့်ရမယ်ဗျာတရားဆိုတာဝေးတာပါရီယာဆိုတာမန္တလေးနဲ့မိုင်လေး20လောက်ဝေးတာပေါ့ဗျာမိုင်လေး20လောက်ဝေးပြီးဆိုမိသားတော့အပြား60လောက်ပေးရတယ်ဖြစ်နေဗျာနော်အဲအဲ့ဒါမိသားတဲ့မှာအပရိယာသွားပရိယာကြတဲ့နေရာကိုဘယ်မှမြင်လို့မရှိဘူးဒီမှာမြင်မမျိုးဝဘူးတယ်ပြောကြတာပေါ့နော်အဲ့ဒါဒီမှာမြင်မမျိုးဝဘူးတယ်မပြီးရနဲ့ဟိုးတဲ့ဒီမိသားနေပြီးတော့ပြန်သွားလို့ရှိရင်မန္တလေးဘုရားရောက်မန္တလေးဘုရားနေပြီးတော့အခါတည်းဥပ္ပတ်ကိုမိသားပြတ်ထွက်လို့ရှိရင်အဲ့ဒီမှာတစ်ဖက်ဆွဲဆိုပြီးတော့ဓာတရားရှိတယ်တဲ့အဲ့တစ်ဖက်ဆွဲရမှာမင်းမျိုးလားတဲ့ဗုဒ္ဓရာပြောလိုက်တာလေဓာတ်နဲ့ဟာဘယ်လိုဆိုတော့မိသားကိုသိမှုကဒီမိသားကခဏလူထောက်ပြီးရဲ့တစ်ဖက်ဆွဲကိုသွားမှာပေါ့အဲ့တည်းဥကိုသွားမှာပေါ့ဗျာတည်းဥပြောက်ခဲ့တစ်ဖက်ဆွဲကိုဒါသွားကြည့်တယ်သူတို့လည်းကြိုးစားပြီးတော့အဲ့ဒီမိသားကိုထိုင်းနေတာပေါ့ဗျာအဲ့ဒီတော့နဲ့အဲ့ဒီဒါကဥပ္ပသွားကြမဲ့သူတွေတယောက်တက်လာတယောက်တက်လာနဲ့တက်လာနောက်တော့တယောက်နဲ့တယောက်ထုတ်ဆက်ကြတာပေါ့ဗျာနော်အကွေးတို့ပဲသွားမလို့လို့ပေါ့ဗျာနော်အဲလူမျိုးမျိုးတာသွားကြည့်မလို့ပေါ့အဲဘယ်ပါတော့အာတစ်ဖက်ဆဲမှာပဲတစ်ဖက်ဆဲသွားကြည့်ပါအာဒီလိုကတစ်ဖက်ဆဲကဒီလိုကြည့်ရင်ညီမပြောဘူးပေါ့ကဲအဲ့လိုမျိုးလို့ပြောတယ်ကကျွတ်တော့တကယ်လို့ကကိုလက်လမ်းမီတဲ့နေရာဆိုရင်တော့ကိုပြေးကိုကြည့်လိုက်တဲ့အလေးထားရှိတယ်ကတော့ဒါပါလဲလို့ဆိုလို့ချင်းတကယ်မျက်ရှာတယ်လို့ဆိုတာပေါ့ဗျာနော်မတည်စကားတော့ရှိနေပြီနောက်အဲ့ဒီစကားကကိုယ်ရဲ့စကနက်ကလည်းမမြင်ဘူးလားဆိုတော့လူမြင်မျိုးလားဘယ်လိုမြင်ဘူးမှလဲပေါ့နော်ကားရက်ပေကတော့တွေ့ဘူးလားပေါ့မြင်မျိုးလဲဆိုတာဘယ်လိုမျိုးသလဲလို့ဆိုရင်ညကြီးရဲ့ဟက်ခွဲသွားတာလေသူကားရက်ပေကပါလားဟက်ခွဲသွားရဲ့အဲ့ဒါကဒီကံမီးထွက်လာမီးထွက်ပြီအဲ့ဒီမီးရနေပြီဒီလိုလည်းသူသိပြီးတော့ခါရဲပြန်ပြီးတော့မြေကြီးတဲ့ကိုဝင်သွားတယ်။အာအဲ့ဒါမြေမျိုးလားခင်ဗျာတော့ဒါလည်းလို့ဆိုတော့အဒီမှာမြေမျိုးလားဘယ်လိုလဲမသိဘူးဘယ်ဟိုကတို့စားတဲ့ပေတဲ့တွေ့ရတာဘယ်လိုမြေမျိုးလားပေါ့ဗျာတော့အဲ့လိုဖြစ်တယ်ဗျာ။ဒါရီယာတော့သူလူကတော့ယူတို့စူးစမ်းကြရမယ့်ဟာလေးလို့ဆိုတော့ဘောလျော်ပြောတော့ပါဗျာတော့ယူတို့ကတော့အဲစူးစမ်းခြင်းဓာတ်ကနေတူတယ်ဗျာတော့အဲကျုပ်ကဘာပြောတယ်လဲဆိုတဲ့အခါကျတော့သူတယောက်ကပြောတာတော့ဟုတ်ကြရတယ်ဗိမေသိကြီးမမှန်ပါဘူးသိမမှန်ပါဘူးတဲ့ကျုပ်ကပြောတာနော်ဘာလို့သိမမှန်တာလို့ဆိုတော့ခုပြမှာကြည့်ရမော်လားကလေးလေးတွေဒါလည်းတော့မရောကလေးလေးတွေအဲ40လောက်တွေ့ပြီးတာပဲမှာရယ်30နဲ့40လောက်ဆိုပြီးခဲ့ပုံကြည့်နေတာနော်အဲအဲ့လိုကလေးလေးတွေကိုဘယ်လိုခေါ်လဲဘာဘာလူမျိုးလို့ဘာဖြစ်တာလို့ခေါ်လဲဆိုလာပြန်နော်အဲ့တော့ဟိုတည်ရလို့ခေါ်ရတယ်။ဘုရားဟိုတည်ရရှိတယ်။ဟာသွားရောဘာလို့မင်းကဟိုတည်ရရှိလဲ။ဘာလို့မင်းကဟိုတည်ရရှိရလို့ပြောတာတော့ဟာ။က
သူကအော်ဒီဇင်ကလေးတွေကိုပို့ချတယ်ခူရပို့ချတယ်ဆိုတော့ကျုပ်ကအော်ဒီဇင်ရှိတယ်ဆိုတော့ပြောတယ်အဲနာရပါကြီးလို့ပဲပေါ့နော်သူကအော်ဒီဇင်ပြင်နေတယ်ဆိုတော့ဟာကတော့ဘောလို့အော်ဒီဇင်လို့ပဲပြောရတာတော့ဥပါလို့အဲ့လိုပြောတဲ့ခါကျအဲဘုန်းကြီးသူများမသိတာတွေသိဟာနဲ့ဒါကအော်ဒီဇင်လားလူသေးတော့ငါတို့ပြားလဲအော်ဒီဇင်နေပါပါအဲဒါတို့ပြားတဲ့အော်ဒီဇင်နေပါလို့သူများမသိတာသိတာပဲတကယ်ကြတော့အော်ဒီဇင်ဆိုတာလည်းအဲ့လိုဖြစ်တာ ਨੇ တူတယ်ဗျာတော့အခုပဲနောက်ပိုင်းကြတဲ့ခါကျကျုပ်တို့ဘရမောတော့ဒိဗ္ဗဆရာကြီးတွေဖြစ်တယ်နောက်ဆုံးပိတ်ဒါကအိုင်စတိုင်းဆိုတဲ့ဒိဗ္ဗဆရာကြီး ਨੇ အဲဉာဏ်ရည်တူတယ်ဆိုတဲ့အင်္ဂလာဒိဗ္ဗဆရာကြီးတွင်းနဲ့တွေကိုသိတယ်လို့ဆိုတဲ့ဟာကိုပြောသွားတယ်ဒိဗ္ဗဆရာကြီးကအဲ့ဒီဒိဗ္ဗဆရာကြီးတော့မှအော်ဒီဇင်နေဗျာအဲသူကလည်းခိုင်းနေတော့ပြီးတော့ပဲသွားနေရတာလေသူကသူတော့သွားနေအဲ့လိုမျိုးလို့ဆိုတဲ့ခါကျ။အော်အတိကျတော့လေ။ဘယ်သူမှမသိတဲ့အတိကြီးဟိုကောင်းကင်မှာဖြစ်နေတဲ့အဝေးကြီးမှာဖြစ်နေတဲ့ဘယ်သူမှတောင်းမမြင်ရတဲ့အရာကြီးကို။သူကနေပြီးတော့ဒီမှာသူလည်းအထက်ကိုလည်းပေါ့ကြည့်ပြီးရှာဖွေနေတာလည်းမဟုတ်ဘူးနဲ့။ရှိတယ်လို့ဆိုတဲ့အကြောင်း။ဒီကဗျာ။ဟိုဒီသေးပေါ့ဗျာ။နော်။အဲ့တော့သူသာဟိုဒီစင်လားလို့ဆိုတဲ့ခါကျ။သူ့ရှိကအဲ့ဒီခုနကပြောခဲ့တဲ့ဘာဘာဆိုင်တဲ့အဲ့ဒီပါဆရာကြီးပဲပေါ့နော်အဲ့ဒါအဲ့ဒါလေအော်ဒီဇင်ပဲနေပြီလားဟုတ်အဲ့ဒါလေအော်ဒီဇင်အဲ့ဒီဆရာကြီးကလည်းအော်ဒီဇင်ပေါ့ဗျာနော်ဒါလို့ဆိုတော့ငါတို့ပြအော်ဒီဇင်ပြောလဲခင်ဗျားညာတော့မဟုတ်ပါဘူးခါလို့ငါအော်ဒီဇင်ပြောလဲခင်ဗျားညာတော့မဟုတ်တော့ပါဘူးခါနဲ့ဘာလို့ဆိုတော့သူများနဲ့မတူတာဘူးဗျာနော်အဲ့တော့သူများကတော့ရှင်ရုပ်ကိုရုပ်ဘုံဖောနေလို့မှတ်တယ်နော်ဒါရှုပ်ချတာလို့တော့ပြောမလို့ပါပဲအော်ဒီဇင်ဖြစ်နေပြီဆိုရင်တော့အဲ့ရှုပ်ချတာလည်းတော့နည်းနည်းတူတယ်ပြောရမှာပါနော်မတူတာကတော့အဲ့ဒီတိုင်းပဲကိုကအ нэт သိကျင်တယ်ဗျာစကားလုံးတစ်ခုသိရဲ့အ нэт သိကျင်တယ်ငယ်ငယ်လေးကစကားလုံးကိုအ нэт ရှာပြီးမှလည်းတကယ်ပြီးအပြည့်အောင်မရှာနိုင်ပါဘူးဗျာသူတို့မြန်မာပြည်မှာဒီဗိဒံလိုဟာမျိုးတစ်ခုရေးခဲ့တဲ့ပုံစံတောင်ရှိတယ်ဗျာနော်အဲတဘုတ်သီးဆိုတာဘာဖြစ်လို့တဘုတ်သီးလို့ခေါ်သလဲတရားဒီဆိုဘာလို့တရားဒီလို့ခေါ်လဲလို့ဆိုရင်တောင်းနေပေါ့တခါတူကနေပြီးတော့ရေးချတာတူပါဠိကနေပြီးတော့ကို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 ပြီးတော့ဒီပြောတယ်ဗျာနော်အဲ့တော့ဟာတို့ကမှတခါပါဠိကနေလာတာမဟုတ်ပဲပါဠိကနေပြီးတော့အဖြတ်ပြင်းပြက်လာတာလို့ခါမျိုးလို့ပြောလို့တော့ဘယ်ကိမ့်မှာတော့မဟုတ်လို့အကျွတ်တယ်ပြောရတာပဲစောင်းကျက်တယ်ထူကြီးဗျာနော်အဲအဲ့လိုမျိုးလို့ရေးခဲ့ပြီမယ်ရေးတာကိုကျွတ်တို့ရှားခဲ့ပါရှားခဲ့ပြီမယ်လို့လည်းပဲတကယ်တော့အဲ့ဒါနဲ့လည်းပဲအဲမင်းတို့မြတ်ခဲ့ပါဘူးလို့သူပြောကြပါတော့နော်ခုဒီမှာဗိဒ္ဒစာကိုကလေးနည်းနည်းပေါ်လာတယ်ပြည်ပြည်ကြီးရတဲ့အခါမှာပေါ့နော်ဒီဗိဒ္ဒစာကိုကလေးကြည့်လိုက်ပြန်တော့လည်းဘာမှသိလေးနဲ့တာရဲလို့ရှိလာဘူးညာနော်အဲလေးနဲ့တာရဲလို့ရှိလာဘူးဆိုရင်တော့ဒါသူဟာလောက်ပါပဲသူဟာကလည်းပေါ့နော်ဥပမာကျွတ်တို့ပြောမယ်ဂျေဇူးတရားဂျေဇူးတင်ပါတယ်ဂျေဇူးတင်ပါတယ်ဆိုဘာလဲဟာကြီးရပါတော့မှာသူကဘာတော့မှာကြာကြည့်တာပါနော်ကမ္ဘာစကားဣကဝဏအဲစကားလို့ပြောတယ်ဣကဝဏအဲ့ခါတလုံးပါတာပေါ့ဗျာနော်တလုံးပါတာဆိုတော့ကျေးဇူးတွေကျေးရလည်းပဲအိပ်ပဲရှိရမယ်သူကလည်းအိပ်ပဲရှိရမယ်ပေါ့ကျေးရပါတော့ဆိုတော့ဩဘယ်လိုဖြစ်တာတုံးနဲ့ပဲကြည့်ရတော့ကလေးနဲ့ညက်ပြီးပဲရှားတာပေါ့ဗျာဘယ်လိုဖြစ်တာလဲကြည့်တဲ့အခါကျတော့တကယ်တော့ကျေးဇူးတင်တယ်လို့ဆိုတာသူပေးတဲ့ပစ္စည်းကိုကိုရတဲ့အတွက်ကို့မှာကြီးတစ်ခုဟာတော့သူ့ပြန်တန်ကြီးတစ်ခုဟာတော့ကို့ဒီမှာစူးနေတာဖြစ်ပါတယ်လို့ဆိုတဲ့အကြောင်းကိုတင်မှာတင်ပါတယ်လို့ဆိုတာကိုကို့ဒီမှာတင်းနေပါပြီလို့ဆိုတဲ့အကြောင်းကိုကို့ပြုစုတဲ့သူပြန်ပြောတာဟုတ်ဗျာ။ဟောဒါဆိုကျေးဇူးတင်ပါဆိုတော့ဒါလို့ဆိုရင်ကြီးရတော့ရပင်းနဲ့ကြီးလို့တော့မကိုက်ဘူးဟာ။အကြီးဆိုတာရရည်နဲ့ကြီးရပါအဲ့လိုဆိုတော့ကျေးဇူးကိုရပင်းနဲ့ကြီးလို့ဖြစ်ဘူးလို့ရရည်နဲ့ကြီးရမယ်ပေါ့သူကလည်းသာခွဲနဲ့ဇူးလို့တော့ဖြစ်ဘူးလို့သာလုံးနဲ့ဆက်ပါမယ်လို့သူကပို့တဲ့ဝင်နေပါဟုတ်တယ်မလားနော်အဲ့တော့ကျေးဇူးပါလို့ကျေးဇူးတာသူပေးတဲ့တကြီးတွေကိုမှလာစုနေတာဟုတ်ကျေးဇူးခေါ်တာပါလို့သူကကျုပ်တို့လည်းပဲဖြတ်ဖြတ်ဖွေးဖွေးစဉ်းစားတာမဟုတ်ပါဘူးမတော်ဆကူနဲ့ကျုံလာတဲ့အာဟုအနေနဲ့ပဲမသိတော့ဒီတိုင်းတိုင်းသုံးလိုက်တာမျိုးမလုပ်ဖက်နဲ့နေတဲ့ပဲခေါ်ပြီးတုတ်ကြည့်တာပေါ့ဗျာအဲ့တော့ဩဒါဘူးမှတော့လက်ခံမှာမဟုတ်ဘူးလို့သ
ီးလာပဲရာရည်နဲ့လည်းကြီးမှာမဟုတ်ဘူး။သူကလည်းဇာခွဲနဲ့ဇာလုံးနဲ့လည်းဘူးမှသူ့မှာမဟုတ်ဘူးလို့ဆိုတဲ့အခါကျတော့ဘူးမှလက်မခံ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 ကျေတူရတော့ဒါပဲလို့ဟောကျေတူရတော့လက်ခံသွားလိုက်ပြီပေါ့နော်။ဘောပညာရှင်လည်းမဟုတ်တာဆိုတော့မပေါ်ဘူးပေါ့ဗျာဒါတော့။အဲမပေါ်ပဲမဲ့လို့လည်းဟုတ်တာကတော့ဒါပဲဟုတ်တယ်လို့ဆိုတဲ့ဟာမျိုးပေါ့ဗျာ။အဲဒီလိုမျိုးလိုလိုက်ပါလေဗျာနော်။ဟောကျေတူစီမှာကျောင်းကျောင်းနဲ့ရှိတယ်ပေါ့ဗျာ။ကျောင်းကျောင်းနဲ့ရှိတယ်ဆိုတာကျောင်းဆိုတာပါလေဟုတ်လား။ဟိုကနွားကျောင်းနဲ့နွားကျောင်းနဲ့ဆိုတာကျောင်းပဲပေါ့။အဲအဲ့ဒီကျောင်းကပါတော့ဘုန်းကျောင်းဆိုတာကျောင်းပဲပေါ့။ဘုန်းကျောင်းကလည်းပါတော့ပေါ့။ဩဘုန်းကျောင်းကလူတွေကိုကျောင်းတာဟာ။နွားကျောင်းကနွားတွေကိုကျောင်းတာဟာပေါ့။နွားတွေကိုသားစရာတို့တောက်စရာတို့ပြည့်စုံလို့ဖြောင်းအတွက်သွားနေလိုက်မောင်းပြီးတော့ကျောင်းပြီးအောင်နွားကျောင်းသားလို့ခေါ်တာလို့။အဲလူတွေကိုတခါလဲကျောင်းလာတဲ့ခါမှာလူမောင်နေကြပဲလူမာရာတွေမဟုတ်ကြတဲ့လူဆိုမျိုးလူကြောက်ပြရဆိုတော့သူကလည်းဘုန်းကြီးကျောင်းသားကလည်းဘုန်းကြီးဘုန်းကြီးဆိုတာလူကျောင်းသားပဲလို့ဟောနွားတွေကိုကျောင်းတာနွားကျောင်းသားပဲလို့ပြောတယ်လို့သိမိတယ်ပေါ့ဗျာသူကဒီပဲလူမျိုးတွေဒီသားသွားတဲ့ခါကျတော့ကျောင်းဆိုတာကောင်းလို့ပြောတာဗျာလူစီကကောင်းလို့ပြောတာနော်အဲကောင်းလို့ပြောတဲ့ခါကျတော့ကောင်းတာကျောင်းပဲလို့ဆိုတော့ဟုတ်တာပဲလို့နွားတွေကိုကောင်းလို့ပြောတာဆိုတော့လည်းကျောင်းတာပဲပေါ့အော်လူတွေကိုကောင်းအောင်လုပ်ပြီးရဲ့ဆိုတော့လေဘုရားကြီးကလည်းလူတွေကိုကြောင်းတာပဲဗောလို့ဟောအဲ့လိုမျိုးလို့သိနေရဗျာနော်သူတို့ကတော့တစ်စလုံးနေဟာတကယ်နဲ့သာဖြာတတ်မယ်ဆိုရင်တွေ့ဟာကြီးတယ်လို့ပြောတော့ပေါ့ဗျာနော်အဲ့တစ်စလုံးနေဟာတကယ်နဲ့ကိုမဖြာတတ်ရင်တော့စိတ်ကြီးကိုဒါလူထဲမှာမမြဲဘူးဗျာနော်အဲတို့တို့ဒီမှာအတိတ်ပင်နေပါနေပါပါပဲအဲမန်ချာရှားပြင်လို့ဆိုတာပေါ့နော်မကြရှားပဲဆိုတာငါကခြာလို့မရဘူးယူလို့ကမဟုတ်တာဟုတ်။မကြရှားပဲဆိုတာခြာလို့မရဘူးလို့အကျိုးသစ်တွေနေဆိုလည်းပဲအကိုဘဘာပြရနာမည်မဟုတ်တာဆိုတဲ့ကြာပတ်လို့မရဘူးဗျာ။ဟုတ်လား။ဗားတဲ့ဗရဲပင်လေးတွေကိုကျင်းအာဗားတဲ့ချောကလက်ထဲမှာထည့်တယ်ဆိုတော့ဒီလိုကလေးတွေမကြရည်နီးရတယ်ဟာဘယ်လိုလုပ်ပြီးတော့ဘောအိဗယ်လည်းခြာလို့မရဘူးဗျာ။သူဆိုမကြရည်နီးရပဲဆိုတာကိုကျွတ်တော့ပြန်ဘောရအောင်လို့ဖြစ်နေကြဗျာနော်။စိတ်လည်းမရင်းနေတယ်ဘူးကျွတ်တို့ရဲ့ကြီးလာမှပေါ်လာတဲ့သူတွေဟုတ်ဗျာ။အဲလိုဆိုပါကတိနေရပဲဆိုတော့လည်းအဲ့ဒီပဲမရှာတော့ဘူးကျွတ်တို့ကောင်းတဲ့မှာနေရလို့သိမပေးနိုင်ဘူး။ဟုတ်နော်။ခုနလိုပဲအဲခုနမှာကြရှားပဲဆိုတော့လည်းအဲကိုမပေးနိုင်ဘူးလို့ပြောကြဆိုနော်။အဲ့ဒီပဲတိမှခုကောင်းတဲ့မှာနေရရတာဗျာနော်။အဲ့တော့ခုနပြောသလိုပဲအဖြစ်တွေဟာကျွတ်တို့ကြားတယ်ဆိုရင်ငားပါတဲ့အတွက်ဆိုကြားတယ်ရပြီလို့အဲ့ဒီနာတာနာကဥတော့နဲ့အကျောဆက်ထားတာဗျဟုတ်နော်ဥတော့နဲ့အကျောဆက်ထားတာဆိုတော့မျက်စိကလည်းပဲဥတော့နဲ့အကျောဆက်ထားတာပဲဗျသူကတော့မျက်စိကြောလို့တော့ခေါ်တာပေါ့ဗျာဥတော့နဲ့ဆက်ထားတာအဲအဲ့လိုနှကောင်းကြီးရှားတယ်လည်းပဲဆက်ထားတာပဲဗျဒီလိုလုံးဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲထားတဲ့အကျောကြီးဆက်ထားတာပဲဗျအခေါင်းမှာပါတဲ့အကျောကြီးပေါ့ဗျအဲ့ဒီကြောရဲ့တော့ဝါယာကျူးလို့ကြောကြီးပေါ့နော်အဲ့ဒါဆက်ထားပြီးတော့ဒီကိုယ်ကရာခြေောက်ကထိလိုက်တယ်ဆိုရင်လက်ကထိလိုက်တယ်ဆိုသိရပါလေကနော်အဲအဲ့လိုပဲနှာခေါင်းကအနံလေးဖြစ်လိုက်တယ်ဆိုရင်ရတာလေးဖြစ်လိုက်တယ်ဆိုရင်နားကြားလိုက်တယ်ဆိုရင်မျက်စိကမြင်လိုက်တယ်ဖြစ်အဲ့ဒါပဲရောက်တော့ဆိုရင်ဘုံတော့ရောက်တာဟုတ်တော့အခုကျွတ်တို့အဲကျုံပြီးတော့တရားဓမ္မကိုနားကြားနေကြတယ်လို့ဆိုတဲ့သူတွေကိုကျွတ်တို့ကတရားဓမ္မဟောပြောခွင့်ကျုံတဲ့အခါမှာဒါလေးတွေကလည်းပဲလူမလို့ကိုလူမဖြစ်တဲ့အတွက်ဒါလေးတွေကိုလည်းပဲတကယ်ဖြစ်ဖြစ်ကျင်လို့ဒီเจ้าရာလေးကိုတသက်မမပြောပြနေတာပါဗျာနော်အဲဒီစကားတွေကတော့ကျုပ်ပြန်มาပြောခဲ့တဲ့စကားနဲ့တော့သိပ်ဆိုင်ပါဘူးဗျာနော်ပြန်มาပြောခဲ့တာကတော့လွတ်လပ်တာကိုပြောပါပါနော်လွတ်လပ်တာကိုပြောရင်အဲ့ဒီကနေပြီးတော့ဖောက်ထွက်လာခဲ့တဲ့ဒီရောက်လာတဲ့ခါကျတော့ခုနပြောခဲ့ကိုနားရဲတော့ကြားပြီးအဲ့နားရဲကြားတဲ့ရာရဲ့စကားလုံးရဲ့စကားနဲ့ကျွတ်သွားနေပြီတော့မလုံနိုင်ဘူးဆိုရင်ကျွတ်လို့ကောင်းအောင်တော့ကမမှတ်နိုင်ဘူးဗျာ။ဒါဆိုလို့ပဲကျွတ်တို့မျက်စိနဲ့တော့မြင်တယ်။မြင်ပြီးနောက်အဲ့ဒီမျက်စိနဲ့မြင်တဲ့ဟာအုံတော့တည်းရောက်မဖြစ်နိုင်ရင်တော့ကျွတ်တို့အုံတော့တည်းမရောက်ပါဘူးဗျာ။တော့ဒါလေးလည်းပဲနည်းနည်းကြုံလို့ပြောအောင်ပါကျုပ်အသိအမြင်ရပါတော့။ကျွတ်တို့တခါတခါမြင်လိုက်လို့ရှိရင်အမလီညွန်လိုက်တာနဲ့ဖြစ်တာမျိုးရှိဘူးလား။ဖြစ်တယ်။အဲမြင်လို့ပြအမလီဒါလေးတော့နှားလိုက်တာလို့ဆိုတာမျိုးရှိဘူးလားဗျာ။အဲနားလိုက်တာလို့တွေ့လို့ရှိရဲ့ဝါမတောက်လားအမလီရုံပြာကြီးကောင်းလိုက်တာလို့ဆိုချင်စိတ်မပြတ်ဘူးလားအဲ့ဒီစိတ်ပြတ်တာတော့ဝါတာတာလို့ဆိုတာ
ူတန်းတွေဖြစ်တယ်နော်ပါဗျာအဲနားနဲ့ကြားရလေဒီတိုင်းဖြစ်တာပဲဗျာနော်တော့တဲ့နာနာလေးဒီတိုင်းဖြစ်တာပဲရှားနေရတာခါရတယ်ဒီတိုင်းဖြစ်တာပဲကိုကရအတွေ့ကြုံတော့အတွေ့အထိလည်းပဲအဲ့တိုင်းဖြစ်တာပဲဗျာကျွတ်တော့မတာရာရဲ့စိတ်ပြက်တာရဲ့ပေါ့ဗျာနော်ပါဗျာသူဝတ်တာရဲ့ဆိုတာကျွတ်တော့အုံတော့ထဲကိုလက်ခံလိုက်တာပါတယ်လေအုံတော့ထဲကိုလက်ခံလိုက်တာကျွတ်တော့အာယုတစ်ခုခုကိုမျက်စိနဲ့ပဲမြင်မြင်နားနဲ့ပဲကြားကြားအဲ့နှောင်းနဲ့ပဲအနံ့ရရအရှာနဲ့ပဲရတာရရကိုယ်ကိုယ်ရဲ့အတွေ့အထိပဲရရသူတို့ကဝမ်းသာသွားတယ်ဆိုရင်ဘုံတော်တွေကိုလက်ခံလိုက်တာဟုတ်ကဲ့နော်တကယ်လို့ပါကျွတ်တော့နေပြီးတော့ဟာပြစ်ပြစ်လိုက်တာပွားရွှေရှားရှားကောင်းလိုက်တာနဲ့ဖြစ်တာမျိုးဖြစ်လို့ရှိရင်ဘုံတော်တွေလက်မခံပါပဲနော်ဟုတ်ကဲ့နော်အဲ့တော့ပြောလို့ဆိုတော့ဘုံတော်တွေရှိပြီးသားတာကိုဖြုတ်လိုက်တာလို့ပြောရတယ်နော်အဲ့တော့ခင်ဗျားတို့တွေလည်းပဲဝတ်သာရဝနေတာကြီးဖြစ်ခဲ့ကြဘူးမှာပါဗျာတော့ဖြစ်ကြပါပါလူတွေလူတွေဖြစ်ကြပါပါဖြစ်ကြတယ်ဆိုရင်ဝတ်သာရလောက်အောင်ဒါကမြင်တာတို့ကြားတာတို့ဖြစ်ပြီးသေးတာဟိုတော့ဖြစ်ရောက်သွားတယ်ဆိုတာမှတ်ပြီးတော့အခုတရားနာကြတယ်ဝတ်သာလိုက်တာလို့ဆိုတဲ့ဟာမျိုးများဖြစ်သွားရင်ဟိုတော့ဖြစ်ရောက်သွားတယ်တကယ်လို့တရားနာတာနာရတယ်ဘာမှမသားပါဘူးနားတော့ကြီးနေအိတ်တော့သိချင်နေဆိုရတော့ဟိုတော့ဖြစ်ရောက်တယ်လားရောက်ပြီရောက်ပြီဗျာလူတို့ကဘာဖြစ်ဖြစ်ဖြစ်နေတာလဲတော့ဒါလေ့လာကြပါလို့ပြောပါပါတော့အဲအဲ့လိုမျိုးလေးပြောပါဗျာတော့ဆိုတော့ကျွတ်တော့ဒါအဲအတွေ့အကြုံအနေထားရပါဗျာခုနလူဝေသားလေးကနေပြောလိုက်တာဗျာတော့လူဝေသားလေးကကျွတ်ကအေကန္တပဲဗျာဒီလူဒီခင်ဗျားကြီးပြေဒီလူဝေသားတော့မဟုတ်ကျုပ်တယောက်တည်းပြောနေတာဘယ်သူမှမပြောဘူးဗျာသားလေးကိုကျုပ်ကလည်းကျွန်တော်လည်းဆိုတာအဲကျုပ်ရဲ့အယူထားကညာကနေပြီးတော့ရှေးဘဝနောက်ဘဝမယူရဘူးလို့ပြောတဲ့အချိန်ကျုပ်ကလည်းမယူတဲ့အကျင့်ကိုကျင့်တာဟုတ်ဗျာမယူတဲ့အကျင့်ကျင့်တော့အဲဒီလိုရာအဖေရှေးဘဝနောက်ဘဝတွေအရဲ့အဖြစ်ဝင်လူသားတွေဘယ်လိုလုပ်လဲနေမေးရေဟောဒါတော့ကျုပ်ကျွဲ့ဝင်လာပဲပေါ့ဗျာအဲဒီကနေပြီးတော့ဒီလိုလေးပြောလိုက်တဲ့အခါကျတိကျတဲ့သူကဘယ်လိုပြောတော့ကျွန်တော်အေးဒါလိုလဲအဲ့လိုသိရေပါပေါ့ပြောနေတဲ့ရွာတရွာရဲ့ပုံပြောင်းတဲ့ကြောင့်ပါအာမီတရားလက်ကလေးဆွဲပြီးတော့လာနေရတယ်။ဆရာကဘာလို့လာကြတာလို့ဘယ်ကလာကြတာလို့သူတို့လည်းအတိမဟုတ်တော့မေးတာပေါ့။မေးတဲ့ခါကျအဘေရွာကပါဝီးပေါ့။ဘာလို့လာလို့ဆိုသားကြီးကပူဇော်လုံးလို့ဒီကျောင်းပေါ့။ဒါပဲ။အဲသားကြီးကဘာလို့မဟုတ်ဘူးလားလို့ဆိုဒီကျောင်းကသူကျောင်းနဲ့သူသေးသွားတဲ့အခါမှာပုံမှာသွားပြီးတော့ဝင်လာတာလေ။အဲဘေးကဘာသူသေးတာလဲလို့ဆိုခုမေးနေတဲ့ဖုန်ကြီးတွေကတဲ့မေးနေတဲ့ပုံကတော့တကယ်လို့လို့မေးတော်နေပဲနော်မေးနေတဲ့ပုံကြီးကအာမေးတာငါတော့မသိသေးဘူးမေးငါဝင်သားလည်းကြည့်မလားပေါ့ကြည့်တယ်တဲ့အမေဓာတ်ရဆိုမေးပြောရရမိမဘက်တာကြီးလိုမယုံကြားကြီးပဲပေါ့တကယ်လို့ဆိုရင်တော့တက်တီတစ်ခုတော့ထူအားလိုက်နေကြပါအထူတိုင်းရလားဆိုထူနိုင်ပါတယ်တဲ့ဘာထူလဲလို့ဆိုတော့ဒါပြီးတော့မြုပ်ထားကြတယ်ငွေကိုကြည့်တယ်တဲ့အဲ့တော့ဟောပေးမယ်အဲဒီကလေးလေးကငွေဦးခေါ်ပေးတယ်ဗျာအဲ့ခေါ်ကြီးပြုတ်ခါတဲ့ငွေဦးကိုဒီကလေးကနေခေါ်ပေးတာဆိုတဲ့ခါကျတော့ဒီကလေးကိုတဝက်တော့ပေးရတယ်လို့ပြောတယ်ဗျာမင်းကတော့တဝက်တော့ယူသွားဖို့ဟွာဟုတ်လားဒီကလေးကငါပြုတ်ထားတာပါဟာပေါ့နော်အဲအဲ့လိုမျိုးပြုတ်စတင်တာတော့ပုံကြီးတစ်ပါးနေတော့ဘယ်တော့ပုံကြီးတစ်ပါးနေပြောတယ်ကတော့ဒီလိုမျိုးတွေကတနည်းရတယ်မကပဲတနည်းရတယ်မကပဲဟုတ်တရားပေါင်းများစွာကျုပ်ကနေပြောလာတဲ့အခါကျတော့အဲလူသားကမဟုတ်ဘူးဟာလို့ဆိုမျိုးတော့အစီအစာကျုပ်ကတော့ပြောနိုင်သွားတာပေါ့ဗျာပြောနိုင်သွားပြီမယ်အဲ့လိုမျိုးကလည်းလေးလေးလာလာလည်းမရှိတမားတွေဆိုတဲ့အခါကျတော့လူသားတယ်ဆိုလူသားတယ်ပဲဖြစ်မှာပဲပေါ့ဗျာနော်မသိနိုင်ကြဘူးလို့သူပြောတော့နော်အဲ့တော့ပြောမယ်ဆိုရင်ကျုပ်ကနောက်ဘဝကိုကြောက်တာပေါ့အဲ့လိုဆိုတော့အဲသူ့ဒီပြီးနောက်ကားရမှာဖြစ်တော့ဒါမဟုတ်ဘူးဆိုတဲ့ဟာမျိုးလို့အခုရဲရနေပြီးတော့သူတို့လည်းပဲဟိုကလောက်ပါလို့ဒီဟာလောက်ပါလို့အမျိုးမျိုးလမ်းတွေရှာကြတာပေါ့ဗျာနော်အဲလမ်းတွေရှာကြတော့ဒါဘာရှာတာလို့မေးလို့ရှိရင်လွတ်လပ်မှုရှာတာဗျာအဲလွတ်လပ်အနိဗ္ဗာန်ရောက်ပါလို့ရောက်ပါလို့ဗျာနိဗ္ဗာန်ရောက်ပါလို့ဗျာဆိုတာတကယ်တော့လွတ်လပ်ရပါလို့ဗျာလို့ပြောတာပါပဲဗျာနော်အဲ့တော့လွတ်လပ်တယ်ဆိုတာနောက်ဘဝမရှိတာလားလို့ဆိုတော့ဟုတ်ဘူးဘယ်လိုပြောပါပေါ့နော်နောက်ဘဝရှိတာမလွတ်လပ်တာမှမဟုတ်တာကြည့်တယ်ဆိုတော့ဘာနဲ့သက်တည်ခုနဲ့ဘာနဲ့မှသက်တည်ခုနဲ့ဘူးလို့ဘယ်လိုပြောပါ့မလဲเนาะအဲ့လိုမျိုးလို့ဖြစ်တဲ့အတွက်မလီတစီတရားတွေဥစ္စာတော့နေပါလိမြင်နေဆိုတဲ့သူတွေကလည်းပဲအမလီမြင်ရတာပဲဗျာတော့
ဒီတစီတဲတဲ့ဥစ္စာကောင်တွေမြင်တယ်ဆိုတဲ့သူကရှိတယ်လို့အမလီပြည့်ပင်ကြီးကစကားပြောတာရှိတယ်ဗျာပြည့်ပင်ကြီးနဲ့သာသာစကားပြောနေတယ်သူအကြောင်းကနေပြလိုက်သူ့လူရဲ့ကလေးကိုတခါတဲ့အဲသူ့ချိတ်ဆရာရှိတဲ့နေရာလေးမှာချိတ်ပြီးတော့အဲဒီပြည့်ပင်ကြီးဒီသာသာပြီးစကားပြောနေတဲ့လူတယောက်ကြောင့်ဟုတ်ကဲ့ဒီကဖားရတယ်ပေါ့ဗျာဒီပြည့်ပင်ကြီးကဘာစကားပြောနိုင်မှာလဲနော်ပြည့်ပင်ကြီးကဘာစကားပြောနိုင်မှာမဟုတ်ဘူးလို့သူတော့ပြောနေတာပဲပြည့်ပင်ကြီးကပြောလိုက်လို့သိထားတာဟုတ်ပြီဗျာအဲ့ဒီကြရလေမဟုတ်တာရဲ့လို့မဟုတ်လားဘူးလေဗျာဟုတ်တာလေဟုတ်တယ်လေအဲ့ဘယ်လိုဆိုတော့သူကဘယ်လိုဖြစ်တာတုံးပေါ့လူကိုကျွတ်တော့နေပြီတိ့ဖို့ရတဲ့လူသေးတော့တာဟောလို့သူပြောရမှာပေါ့ဗျာအဲ့ဒီပြည်ကြီးနဲ့စကားပြောသလိုဝိကလေးတယောက်ဆိုလို့ရှိရင်သူ့ငယ်ငယ်တော့ဟာတဲ့သူ့အိမ်တော်မကြခင်တော့ကလေးတော်ကနေတာပေါ့နော်သူ့ကောင်းရနေလာလာပြီးတခါလာပူကြီးယောက်ကနေပြီးတော့တော့ပြောနေရတယ်ဗျာဘာဖြစ်မှာခရာဘာလို့ရောက်မလဲဘယ်လိုနေရမလဲဆိုပြီးပြောတာသူကြနားနဲ့ဆက်ဆက်ကြားနေရတယ်။သူနဲ့အတူတူအိတ်နေတဲ့အရွယ်သူလောက်ဒီပါရှိတဲ့အော်သူ့အဖော်ပဲကလေးတယောက်ကတော့ကြားနေတယ်။သူပဲကြားနေတာပေါ့ဗျာနော်။အဲ့တော့ဒီလူတွေကလည်းရှိလာတာကများလာပြီလို့ဆိုနေကြ။အော်လို့သူဟာမရှိပြီမဲ့လေကြားနေတာပဲဟာလို့မရှိပြီမဲ့လေမြင်နေတာပဲဟာလို့ဒီလိုပြောရတယ်ဗျာနော်။အဲ့တော့ဘာဖြစ်လို့မြင်နေတာလို့ကြားနေတာလို့ဆိုတော့သူကလည်းစိတ်ဓာတ်ပေတာအကြောင်းကိုလည်းသိတာပါမဟုတ်တာ။အဲဒီလေဒီဘူးတာမဟုတ်ဖားလဲဖားမှဘူးတာမဟုတ်သိတယ်တော့လည်းငါပါပါသိတယ်တော့အဲစိတ်ပွားတဲ့ဟာဖြစ်ဘလို့ဒီမှာဟုတ်နေဆိုတာမျိုးလည်းတူတယ်စိတ်ဆင်းဝင်သွားဘူးဗျာဒါပေမဲ့လို့စိတ်ကိုစိတ်ဝင်စားကြတဲ့သူတွေကတော့ပြောကြတာဗျာဘယ်လိုပြောလဲဆိုတော့အဲစိတ်တွေကလိုက်ရှိတယ်တဲ့စိတ်တွေကလိုက်ရှိတယ်လို့ဆိုတဲ့ခါကျတော့အဲဘယ်လိုလိုနိုင်ရဘယ်လိုလိုလို့ဆိုတဲ့ခါကျတော့တကယ်တော့တဲ့အဲ့စိတ်လိုက်နေတာတဲ့ဒါလည်းအဲသွားပြီးရက်ခတ်နေတာတဲ့အထက်နေတာဖြစ်တဲ့အတွက်ဘီဂန်ဘိုက်ထဲမှာနေသေးတော့ဘီဂန်ဘိုက်ထဲမှာနေသေးတော့ဒါလေးကတော့၃လ၅လရှိသွားပြီပေါ့၃လ၅လရှိသွားပြီသူဟိုနောက်ကအဲ့စိတ်လိုက်ကိုပြန်ပြီးခံယူထပ်ပြီတဲ့စိတ်လိုက်ကိုခံယူထပ်ပြီလို့ဆိုရကြအဲ့ဒီအချိန်နောက်မှာဘေးကဖြစ်ရပြောရပြုရနေရပေါ့ဗျာအဲ့ဒီဟာလေးတစ်ခုကသူ့လိုက်နဲ့မှာဝင်နေတယ်သူ့လိုက်နဲ့ဝင်လို့ရှိရင်ပျောက်မသွားဘူးလို့ဆိုရတယ်သူဝေးလာတဲ့ခါကျပြောနိုင်တယ်။ကဲဒီလိုမျိုးလို့ဒီစိတ်ဓာတ်ပေတာဆရာတွေကပြောတယ်လို့ဆိုတော့ဟောဆရာကြီးဥဒ္ဒရေးရတယ်ပြီးတော့ပြောတယ်ဗျာနော်။အဲတော့တော့သိပြီညာလည်းဖတ်ထားတယ်ဖြစ်လို့ပါဗျာ။အဲဒါတွေကလို့ဆိုတဲ့ခါကျတော့အဲ့ဒီလိုမျိုးပဲနေ။တချို့သုံးပါတယ်ဆိုပြီးတော့လည်းမရှိဘူးလားဗျာ။မရှိပါဘူး။သုံးပါတယ်ဆိုတာလည်းပဲသူကလည်းဘာမှလုပ်ထားတာမဟုတ်ဘူး။သိတယ်ဗျာသူကလည်းပဲ။သူကဒီတရားဒီဘယ်လိုလုပ်လဲဒီလိုလုပ်လဲဘယ်လိုလုပ်ချင်တာဖြစ်လဲဒီလိုလုပ်ချင်တာဖြစ်လိုက်ပါဗျာ။အဲဒီလေစိတ်ပဲဗျာတကယ်တော့အဲ့ဒါကြီးလည်းပဲသူ့ကိုယ်သူသုံးပါးပြမမသိပါဘူးဗျာနော်သုံးပါးပြမမသိဘူးပဲလို့လည်းပဲသူကတော့သုံးပါးဆိုလို့လည်းပဲရှုပ်ချလိုက်တဲ့စကားကြီးနဲ့သွားတူနေတယ်ဗျာနော်သုံးပါးရှုပ်ချတာမဟုတ်ပါဘူးဗျာနော်တကယ်တော့ရှုပ်ချတာမဟုတ်တာဖြစ်တယ်ဗျသူ့ရဲ့ချက်မြက်တဲ့စိတ်အဲလိုမျိုးလို့ဖြစ်တယ်ဆိုတော့ချက်မြက်တဲ့စိတ်ကသူ့မှာဒီလိုလိုက်ပေါက်နေတာပြောပါပါနော်အဲလိုမျိုးလို့ဆိုတော့ဒါလည်းပဲတကယ်ရှိနေတာပဲသူဖြစ်တယ်ဖြစ်နေတယ်သူများသူတွေသိရဟာတိုင်းသိတာမဟုတ်ဘူးတခြားလည်းသိတာပဲအဲ့လိုဆိုတဲ့အခါကျတော့ဟောသိတာသူရှိတယ်ဒါမျိုးလို့သိရတာပေါ့ဗျာတချို့ကျတော့လည်းပဲတခြားတဲ့ဇာနေပါးတွေပွားတယ်ဆိုတော့တော်တဲ့သွားတရားထိုင်အဲတရားထိုင်တယောက်တည်းတရားထိုင်နေတဲ့ဒါဇာနေပွားတာပေါ့ဗျာဘာဇာနေပွားလဲဆိုရင်ယူမဇာနေသူပွားမယ်အိုက်ပါဇာနေသူပွားမယ်ပွားတယ်ဆိုတာတည်းကသူလည်းပဲစိတ်တွေကိုအားလုံးတာအားလုံးတဲ့အခါကျသူ့စိတ်တွေကသူခိုင်းစလို့ရတယ်ဆိုတော့ဥပမာအခုကျုပ်စိတ်ကတကယ်လို့များလူတွေရဲ့စိတ်တွေကိုသိအောင်ပွားမှာဆိုရင်လူတယောက်ယောက်ကိုတွေ့ပြီလို့ဆိုရင်အဲ့ဒီလူတယောက်ယောက်ရဲ့စိတ်လိုက်နဲ့ကိုယ့်တရားစိတ်လိုက်ကိုထပ်ပေါင်းပွားလိုက်တာပွားလိုက်တာပွားလိုက်တယ်ဆိုတဲ့အခါကျဟောသူ့တရားအာသူ့စိတ်ဓာတ်ကကိုယ်တည်တဲ့စိတ်ဓာတ်ဖြစ်သွားတာဟောဒါမျိုးတွေလည်းရှိတာဗျာနော်အဲကျုပ်တို့မန္တလေးကနာမည်တော့မေးလိုက်မှတင်းတင်းဆိုင်တော့မသိလားပါပဲเนาะအဲ့ဒီမျိုးသူပြီးတယောက်ဟာသူ့ရှင်ပြီးတောင်နေနေကျုပ်ရှင်ပြီးတောင်ရောက်လာသူကတက်ကလေးပတ်30ကျော်လောက်ပဲရှိပါသေးတယ်သူတပည့်ကြီးကလည်းပဲ30လောက်ပဲညာလာလာရเนาะဒါတော့ကျုပ်ကလည်းပဲအဲ့ဒါလေးကိုအာကျုပ်စီကိုအယုံဟောလာပြီးဥခိုက်တဲ့အခါကျစကားပြောရတာဟောညာဟာဆင်းတော့ဘာလို့မလို့လဲလို့ပြောတယ်ဘာဖြစ်ချင်းလို့ဓာရီလုံးနေတာတော့တော့မသိသေးလားအားကြပါလိမ့်စိတ်တာတော့ဆိုတော့ညတာဖြစ်ချင်လို့ဟာခရီးကလောတာရလို့
ညာရှိရှိနေဆိုတော့လို့ညာရှိရှိနေဆိုတာလွန်နေလို့ပြောရတာကမြားအဲ့လိုပြောပါဘူးလို့ပြောတာမဟုတ်ပါဘူးလို့ခင်ဗျားကအမျိုးသမီးပဲဗျာလို့အမျိုးသမီးဖြစ်ရုံနဲ့မကပဲနဲ့ခင်ဗျားကလည်းပြီးတော့လည်းပဲကိုယ့်အိမ်ကိုရနေနေတာဗျာလို့မတရားထုတ်နေရတာလည်းမဟုတ်ပဲဘယ်လိုလုပ်ပြီးတော့ညာတာဖြစ်ပါလဲဆိုရာမျိုးပေါ့ဗျာခင်ဗျားတရားလွန်တာလို့ကျော်တူပြောလိုက်တာပေါ့နော်တရားလွန်တာနည်းနည်းရှော်အောင်ရလို့မကောင်းဘူးလို့ယုံကြည်ချက်လွန်တာပေါ့ဗျာအဲတရားလွန်ရင်တရားကျွတ်တယ်ကလို့အဲဒီလိုဒီလိုပြောလိုက်တော့သူကရေဖြဲဖြဲနဲ့လုပ်နေတာဘယ်ကလာတာမျိုးဖြစ်ရပါတော့သူကမျိုးပေါ့ဗျာအဲလို့ဆိုတော့တရားကျွတ်နေဆိုတာကတော့တရားပုဂ္ဂိုလ်တရားနဲ့ကြိုက်သွားတာလို့တရားကျွတ်နေလို့ကလည်းသိတတ်ကြတာဟုတ်ဘူးတရားဆိုတာအဲလို့မသားပါဘူးဗျာလို့သမတနာဆိုပြီးတော့လည်းရှိတယ်ဗျာဝိပဒနာဆိုပြီးတော့လည်းရှိတယ်ဗျာအဲ့ဝိပဒနာဆိုလည်းရှိတယ်ဗျာပေါ့အဲ့ဒီတနာတွေကိုကြော်သွားတတ်တာမျိုးပြောတော့ပါလို့ဆိုတော့ပြောပါဗျာငါပြောလိုက်တဲ့အခါကျသူလည်းမနိုင်တော့ဘူးနော်ဆိုတော့ဝိပဒနာပဲခင်ဗျာကြော်မကြော်သွားပါလဲဖြစ်နေတာပဲပေါ့အဲ့ဝိပဒနာပဲကြော်သွားပါလဲဖြစ်နေတာပဲပေါ့ပေါ့တနာကြော်နေဆိုရင်ရောက်ချင်တယ်နော်အဲ့အဲ့လိုမျိုးလို့ဖြစ်တဲ့ဆိုရင်ဒါခင်ဗျားတကမလွန်စီနေဗျာကဲသွားခင်ဗျာဘာဒီစိတ်ဆက်ရှိတာစိတ်တော်သူပြောလဲလွတ်လိုက်တာပေါ့ဗျာမဲနောက်လည်းငလာတော့လာရှိတယ်ခေါက်ပြန်ရောက်လာတယ်ဒီကျူကြောင်းဟုတ်နော်အဲရောက်လာတခါလေးလာတယ်သူကလည်းလူကြတန်းကြာနေနဲ့လာတာဗျာတခြားသူတွေသူတို့ကသူတို့လာကြတယ်ဆိုညုတ်ကြည့်လည်းဘာမှမရှိပါဘူးဗျာနော်သူကတန်းကြာနေလာတဲ့သူဆိုညုတ်ကလည်းနှုတ်ဆက်ပဲနေရောလည်းမပြေဘူးလေအဲလို့ဆိုတော့ညုတ်ကလည်းပဲနှုတ်ဆက်ရတာပေါ့အဲနောက်ဆုံးပိတ်တစ်ခေါက်လာတဲ့အခါကျအဲသူကကျုပ်ကဘာမှသူ့နှုတ်ဆက်တင်ကလေးသူကပြောလိုက်အဲတပြီတော့ဒီကစားတော့သူ့တော့ပေးပြန်သူကပြောတာလေနော်သူ့တော့ပေးပြန်ဆိုဟာကျုပ်ကဘာသူ့ပေးရမှာလဲလို့မြတ်ပါသူ့ယူချင်လို့လေအကျော်ပြောတော့ဗာသူ့ကမတောင်းနဲ့လို့ဆိုရဟာမျိုးကျုပ်ကပြောတဲ့သဘောပေါ့ဗျာခင်ဗျားဝတ်ထားတာစားထားတာခင်ဗျားသုံးသွဲနေတဲ့ဟာကြီးဟာလို့လူတိုင်းလူတိုင်းစားနိုင်တဲ့အနေထားဝတ်နိုင်တဲ့အနေထားသုံးသွဲနိုင်တဲ့အနေထားတဲ့အများကြီးကြော်နေတယ်အဲ့လိုဆိုတော့ဘာကနေပြီးတော့လိုးနေလို့လောက်ကြရပါတော့ပေါ့။အဲ့ဒီကအဲ့လိုမျိုးလို့သူ့ပိတ်ပြောလိုက်တာပေါ့နော်။ပိတ်ပြောတော့လဲဘာကဲတော့လို့ဖြစ်သေးပါဘူးဆိုပြီးတော့ပြီးတော့သွန်သွန်ချက်လိုက်အောင်မစားသူ့ပြီးတော့သူ့တပည့်တွေကသွန်ချက်တွေကြောက်မှာသွားပြီးသွန်ချက်နေကြ။အဲ့သူကသွန်ချက်တဲ့လူတွေတော့လိုက်သွားသူ့အမေကြံခဲ့။သူ့အမေကြုံသားထိုင်ပြီးဟာဒီလိုသူကအဲ့လိုသူ့တွေယူချင်တာမဟုတ်ပါဘူးပြရတယ်။အဲစားစရာတွေလွတ်စရာတွေနေစရာတွေပေါ့ဗျာ။ဒီကနေ့မဟုတ်ပါဘူးလေအဲ့ဒါတွေရဖို့အတွက်တောင်းလို့မဟုတ်ပါဘူးအားတောင်းလို့လို့ရတယ်သူရဲ့သူများစိတ်တွေကိုတိတိပြီးတာလားဟောပြောတာတွေကသူရဲ့စွန့်လိုက်တာခင်ဗျာတဲ့အိမ်မှာသူရဲ့တန်းစီနေတာပဲလေတန်းစီနေတာဆိုတော့သူနေတိုင်းဟောနေရတာအဲနေတိုင်းဟောနေရတာဆိုတဲ့အခါကျတော့ငါဘာဖြစ်လို့ဟောနေတာလဲအဲ့ဒါကိုသိချင်တာနဲ့ဘို့လို့ဘုန်းကြီးကဒါတာပါပေါ့ငါဘုန်းကြီးပဲသိနိုင်တော့တယ်ဒီကနေမြင်လာတဲ့ခွန်ကြီးကိုအဲခွန်ကြီးပဲသိနိုင်တယ်ဆိုတော့မြင်တဲ့အတွက်ဆိုခွန်ကြီးကလာတာပါလို့ဆိုရဲကျတော့အေးသောဘသောဘတလူဆိုရင်လည်းမြင်လေကြတာစားတော့ပြီးတော့တွေ့ကြတာပေါ့ဗျာလို့ပြောပြောအဲတယောက်တည်းတော့တွေ့ပြီနော်လို့တော့ကြာအဲသူ့တပည့်တွေနဲ့တော့မတွေ့ဘူးပေါ့ဟောတပည့်တွေနဲ့ပြည်ပြောင်းကြတယ်ပြီးတော့တော့ပါမရတယ်တွေ့တယ်အဲဒါလည်းပါနေတယ်လို့ပြောရတာပေါ့ဗျာဒါနဲ့မြင်လေကြတော့ပြောမေးတော့ဗျာကြည့်တာတော့ဇာဝေသပြလိုက်တာဇာဝေသပြလိုက်တယ်ဆိုတော့သူ့မျက်နာဘယ်လိုမှလှုပ်တော့ဘူးညာသူ့မျက်လုံးเนี่ยလည်းမလှုပ်တော့ဘူးညာသူဝေသသွားတာတော့ဝေသသွားပြီသူဝေသတဲ့အားတွေကိုပြန်ပြောပြတယ်သူကအဲ့ဒီအပိုင်းမျိုးဟုတ်မှာဝေသတတ်တာမဟုတ်ပါဘူးဝေသတတ်တာမဟုတ်ဘူးလို့သူကလည်းသိသွားပြီဟောဒါတကယ်တော့သူဒီစာနေကိုသူဝေသနေတာဟုတ်ပေါ့ဒီပါဒီပါတွေကိုသူဝေသတာပေါ့အဲ့နဲ့ပြီးတဲ့အခါကျတော့မှသူ့ကိုတံပိုးလေးဖြတ်ပေးလိုက်ရတာပေါ့ဗျာတံပိုးလေးဖြတ်ပေးလိုက်ရတော့သူလည်းကြောက်ကြောက်လဲကောင်းပါလေပြောကြပါဆိုတော့ပို့ပြီးတော့သူညစ်မသွားမြားအဲ့ဒါရတ်တော်ဗျာလို့အဲတဝက်တစ်ပြက်လောက်ပဲလုံတော့လုံနေလုံရင်ခင်ဗျားညစ်သွားတော့မှညစ်သွားရင်ခင်ဗျားဘာလုပ်လို့မရအောင်ဟောလို့လည်းမရတော့ဘူးအဲလိုပြောရတာပေါ့ဗျာအဲ့ဒါသူဟုတ်ပါတယ်စာရုပ်ပိုင်းလောက်ပဲလုံပါတော့တယ်လို့ပြောကြဆုံးခုဒီလဲလက်ရှိနေသေးတယ်လို့ပြောပါတော့ခုတော့ညတာကြီးဖြစ်ပြီပေါ့ဗျာစားရည်နေချင်းသုံးပြည့်နေတယ်ပါပါပဲเนาะအဲလိုပေါ့ဗျာစူလူသားတော့ဖြစ်သူ့စိတ်ဓာတ်ကလည်းပွားလိုက်ရဲ့တခြားသူရဲ့စိတ်ဓာတ်ကရောသွားအောင်ဒီပွားလို့ရတယ်ဗျာ
အဲ့တော့ပွားလို့ရတာလည်းရှိတယ်မပွားဘဲနဲ့သူ့ဘာသာလူပေါက်ပြီးရတဲ့သူလည်းရှိတယ်ကြာနော်ဒါတွေကပြောလို့ဆိုရင်တော့လောကကိုမျက်စိလဲကြာဟုတ်ပါတော့လူတွေကိုအချင်းချင်းအမြင်တွေမှားကြာတောက်ဖြစ်ကုန်တာကြာနော်လက်ပြပြကြာတွေရှိတယ်ဆိုပြီးသူကကြာကြာတော့ပေါ့လားဒါတွေနဲ့အဲ့ကြောင့်မလို့လူတွေမှာအချင်းချင်းအမြင်တွေမှားကြာတွေဖြစ်ကြတယ်လို့ပြောကြပါသေးတယ်နော်အဲ့ကြောင့်မလို့ဒီသီးတွေဟာလိလထားပါဗျာနော်တို့လေဒီအသည့်တွေပြီးဖို့တည်းအသည့်ထားလိလအောင်ပဲဆိုတာမျိုးနဲ့တော့မလိလပါဘူးဆိုလည်းဘလို့ပဲကိုယ့်ဘာသာကိုယ်ကိုလုပ်ကြရရှာလေးလို့ကိုယ်ဒီလာလေးထောက်ပြပြီးသလားကိုယ်နေထိုင်ကြလေးနဲ့နေနေတာပဲပေါ့ဗျာနော်အဲ့တော့လုံးလို့ဖြစ်တာလားဆိုရုပ်ကတော့လုံးတာလည်းတော့မဟုတ်ပါဘူးဒါပေမဲ့လုံးတာလည်းမဟုတ်ပဲတိုးတဲ့တယောက်တည်းနေတာဆိုတာကြောင့်လေးပဲဒါလည်းပဲလို့လျော်သာဝေမိတယ်လို့ကတော့ဖြစ်တာပေါ့ဗျာဖြစ်တဲ့အခါကျတော့အတွေ့အကြုံလေးတွေ့လာပြီးဘွားတည်ပြီးတော့ဝေဖန်တတ်ပါတယ်ပြောပါတော့เนาะဘာမှကိုမတွေ့သေးရင်တော့ဘာမှကိုမသိတာဖြစ်ပဲတွေ့လာရင်တော့အတရားသိသွားတယ်လို့ပြောရမှာပေါ့ဗျာเนาะအဲ့တော့ဆိုလိုတာကတော့ဖြင့်ဒီလိုမျိုးလို့စိတ်လက်စိတ်တရားလည်းဖြစ်တယ်ပေါ့သူတို့ကစိတ်ဆိုတဲ့ဟာကြီးကလည်းဖြစ်တယ်ဗျာလူသွားကိုမသိဘူးရလူရလေလူသွားအသက်ရှိတယ်ရုပ်ရှိတယ်ရုပ်စင်တော့စိတ်ရှိတယ်ရုပ်ရှိတယ်လို့ပြောရမှာပေါ့အသက်ဆိုတာဘာလို့လို့ဆိုတော့စိတ်တွေကူးတိုင်တာဝင်သားနိုင်တာဒါအသက်လို့ပြောတော့ပါပဲဗျသက်သေးပြီဆိုရင်သိမကူနိုင်တော့ဘူးသိရမရှိတော့ဘူးစိတ်နဲ့အသက်ကိုအတူတူလို့ထားရင်ကိုသိမြတ်တယ်လို့ပြောကြပါတော့နော်အဲစိတ်နဲ့အသက်အတူတူဆိုတော့စိတ်လည်းမသိဘူးအသက်လည်းမသိဘူးဗျနော်အဲမသိရနေရသိရတခုကိုသူကရောက်အောင်ဆွဲချလိုက်တော့ပဲအဲဆွဲချလိုက်တာဘာလဲဆိုတော့ဟိုလေအသက်ဆိုတာကဖြင့်တရားဖြစ်ပဲပြန်ပြောတယ်လေကာတရားဖြစ်ဆိုတာကတော့အသက်ဆိုတာကတော့ဗာနဲ့တရားဖြစ်သူမှာတရားဖြစ်ဝင်နေတာဗျဟုတ်တော့တရားဖြစ်ဝင်နေလို့ဘုလို့အသက်ရှိတယ်ပြောတာအဲ့ဒီတရားဖြစ်ပြတ်သွားပြီအသက်သေးပြီပြောတာပေါ့ဗျာနော်အဲ့ဒီတရားဖြစ်ကတော့ဆိုတွေးတတ်တယ်ခေါ်တတ်တယ်ညွတ်တတ်တယ်မြင်တတ်တယ်ဟောအဲ့ဒါစိတ်ပဲဗျဟုတ်တော့အဲ့စိတ်ရဲ့အသက်ရဲ့တရားဖြစ်ရဲ့တရားစီကတော့ကုမသိရတဲ့အသိပေါ့ဗျာနော်အသက်ဆိုတာကတော့ရှိကြတဲ့အာဒီလူသက်ရှင်ပါသေးတယ်အသက်ရှိပါသေးတယ်လူသိတာပေါ့နော်အဲအသက်ရှင်ပါသေးတယ်ရှိပါသေးတယ်ဆိုရင်စိတ်ကူးတတ်တာပေါ့စိတ်ကူးနိုင်တာပေါ့နော်အဲအဲ့ဒါဆိုတဲ့အခါကျစိတ်နဲ့အသက်တော့အတူတူလို့ထားဖို့နီးပါရှိပါတယ်ဗျာနော်အဲ့တော့အခုနောက်ဆုံးပြပြသိရတာကတော့တရားစီတရားစီဆိုရင်ကတော့တော်တော်ကိုခိုင်ခိုင်မာမာသိသွားပြီတရားစီကိုဘယ်လိုအသုံးချပဲဘယ်လိုအသုံးပြတယ်လို့ဆိုတဲ့ကြောင့်ကြည့်တာပြီနေပြီဟုတ်ဗျာဟိုကျွတ်တယ်လီဖုန်းနေကြည့်ပါလားဗျာเนาะတယ်လီဖုန်းနေမှာပါဝါဆိုတဲ့အရာမရှိဘူးလားဗျာပါဝါဆိုတာဘာလို့ရဲစစ်ပဲမဟုတ်လားရဲစစ်မရှိဒီတယ်လီဖုန်းဘာသုံးလို့ရလဲဘာမှသုံးလို့မရဘူးရဲစစ်သာရှိပြီဆိုရင်တော့ရုပ်တွေပေါ်ကလားဇာတ်နေပေါ်ကလားဟုတ်ကဲ့เนาะအမျိုးစုံဟိုခေါ်ကျင်တာတွေပေါ်တော့ဗျာဇာတ်နေတွေ့မလားအကုန်လုံးလို့ရတယ်เนาะအဲ့တော့သူကတော့သူ့လျက်စစ်ကဘာလျက်စစ်လဲလို့ပြောတော့ဓာတုလျက်စစ်ပေါ့ဗျာနော်ဓာတုလျက်စစ်ဆိုတာဟိုဓာတ်တရားနေပြီးသလားဖြစ်လာနေတဲ့လျက်စစ်ပေါ့ဗျာနော်ဥပမာလို့အခုလာနေတဲ့လျက်စစ်တွေဆိုတာလေဓာတုတွေပဲပေါ့လားဗျာအဲအဲ့လိုဓာတုလျက်စစ်ပေါ့သူတို့လူထဲမှာရှိနေတဲ့လျက်စစ်ကဓာတုလျက်စစ်ပေါ့သူကတော့ဒီဝလျက်စစ်လို့သူပြောတာပေါ့နော်ဒါဘာလျက်စစ်တဲ့လဲဗျာဒီဝလျက်စစ်အဲ့ဟောတာလေးတလုံးပဲခင်ဗျားတို့ယူသားပါဗျာနော်အဲလူဟာဇီဝလျက်စစ်ရဲ့ရုပ်ရည်ရှိတယ်ဗျာနော်အဲဇီဝလျက်စစ်ရှိလို့အဲ့ဒီဇီဝလျက်စစ်ကနေပြီးတော့သူ့တို့ရဲ့အသေးတွေနှလုံးတွေကြောက်ကတွေအကုန်လုံးကိုသူကနေမောင်းပေးနေတာကြောက်ကကလည်းကြောက်ကလုံးလုံးအဲအသေးကလည်းအသေးလုံးလုံးနှလုံးကလည်းနှလုံးလုံးလုံးအသေးလုံးဆိုလို့ရှိရင်မရေနိုင်မတွက်နိုင်ဟုတ်တော့ပါနော်အဲကြောက်ကလုံးဆိုရင်လည်းအတော်များများပဲပေါ့နော်နှလုံးလုံးဆိုလို့ရှိရင်အဲဇက်ဘာအချိန်မပြတ်ပါဗျာလုံနေတာလေအဲ့တော့ဘာလုံနေတာဘသူကလုံတာလို့မေးလို့ရှိရဲ့ဒီဝလျှက်စစ်ကပြီးတော့မလုခိုက်တာပါဗျာဟုတ်တော့တကယ်လို့သာဒီသူ့မှာအသေးတွေနှလုံးတွေကြောက်ကတွေဒါဥဒေဥပတွေရှိနေတယ်တကယ်လို့များသူကဒီဝလျှက်စစ်ပြတ်သွားပြီလို့ဆိုလို့ရှိရဲ့ဒီသူကတော့ဖြင့်ညာတွေလုတ်ပါဦးတော့လားဘာမလုတော့ဘူးဗျာနော်အဲ့တော့လူဟာအသေးလုံးလုံးတယ်ဆိုတာလည်းပဲဇီဝဆက်အသစ်ရှိလို့လောက်တာနှလုံးလုံးလုံးတယ်ဆိုတာလည်းပဲနှလုံးဖုန်တယ်ဆိုတာဇီဝဆက်အသစ်ရှိလို့ဖုန်တာအစာချေတယ်လို့ဘာလို့ဆိုတာလဲ
အခုလိုဒီဝါလျာသိရှိလို့ဘို့လို့ဒါချီတာပြင်းကြီးတွေနေနေဖြစ်တယ်ဆိုတော့ဒီဝါလျာသိရှိလို့ဘို့လို့လုံနေတာတကယ်လို့ဒီဝါလျာသိမရှိတော့ဘူးဆိုရင်ဒါလည်းမလုံနိုင်တော့ဘူးဒီဝါလျာသိကတော့ချက်ကြီးပေါ့နော်အဲဟောလို့ဒီဝါလျာသိကတော့ဒီဟိုအသေးလေးနှလုံးနေကြောက်ကတည်းကလှုပ်လှုပ်တာတော့ချက်ကြီးပေါ့ဒီချက်ကြီးကိုဘယ်သူမှမအောင်နေရတော့ဒီဝါလျာသိကတော့မအောင်တာဒီဒီဝါလျာသိဘယ်ရရဒါဒီအလုံးလုံးရင်ကနေပြတ်လာတယ်။ဒါဒီနှလုံးကြီးကြောက်ကတည်းကအလုံးလုံးရင်ကနေပြီးတော့ဒီဝါလျက်ကြီးထွက်လာ။ဒီဝါလျက်ကြီးထွက်လာ။အဲ့ဒီဒီဝါလျက်ကြီးကဘယ်ပို့တယ်လို့ဦးတော်။ဦးတော်ကနေမှတခါလဲသူကနေပြီးတော့ခလုတ်ပုံသဘောမျိုးနဲ့ဖွဲ့ဝင်ပြီးလာလား။ဒါဒီကိုကထိတ်ချုပ်တာဒီနှလုံးကြီးထိတ်ချုပ်တာဒီကြောက်ကကြီးထိတ်ချုပ်တာဒါတွေကိုဖြစ်စီရ။အဖြစ်စီတဲ့ခါကျသူကလူနဲ့စားလဲလို့နည်းနည်းသိလိုက်ပြီလို့ပြောကြတယ်နော်။သူဆိုတာအဲ့ဒီလျှက်စစ်မရှိတော့ရင်အဲ့ဒီဒီတယ်လီဖုန်းတွေမှာမဝါမရှိတော့ရင်မလုပ်လို့ရသေးလဲမဝါလို့လို့မရဘူးလူပါလည်းပဲဒီဝါလျှက်စစ်ညှိပါပြီဆိုရင်မလုပ်လို့ရသေးလဲမဝါလို့လို့မရဘူးပြန်တော့ဒီလိုပြုတ်လို့ရအစိပ်ပဲဖြစ်တဲ့နှလုံးပြပြကြောက်ကြပြပြတဲပြပြတကူကနေပြပြတ်သွားပြီဆိုရင်အဲ့ဒီဆက်ပြတ်သွားပြီဖြစ်တဲ့အတွက်ဒီဝါလျှက်စစ်နောက်ထပ်ထွက်ပါအောင်တော့မလားဟောမထွက်တော့ဘူးဆိုတော့အုံတော့ကလည်းအလုံးမလုံးတိုင်းတော့ပြန်တော့အဲ့တော့တော့အပြာလာလုံးလုံးနေကြတာပြောကြတယ်နော်ဒီကူကာယထွက်တယ်ဆရာစစ်နဲ့ဘုံတော့ကနေအားပေးပြီးကြလားဒါတွေဝဲပြန်ချိန်တယ်သူ့ကိုလျှက်စစ်ပေးတဲ့ဒီအစိပ်ပိုင်းတွေကိုပဲဘယ်လိုလုပ်စီဘယ်လိုလုပ်စီဆိုတာသူပြန်ချိန်ပေးနေတယ်ဒီကနေပြီးတော့လျှက်စစ်တော်မထွက်ဘူးချိန်နေတာလည်းဒီလည်းပြန်မချိန်တော့ကဲသလိုသလိုရှင်တော့ဖြစ်ဒီလူသေးတာပေါ့လို့ပြောတယ်နော်ကဲလူသေးတယ်ဆိုတာကြီးကသာမေးတော့လာကြနော်လူရှင်တယ်ဆိုတာကြီးကသာမေးလားသမုနောဒီဝါလျက်စစ်နဲ့ဒီဝါလျက်ရှင်းနေတာဗျာလျက်စစ်ကောင်းမယ်နော်အဲအဲ့လိုဆိုတဲ့အခါကျတော့ဒီလိုဒီဝါလျက်စစ်နဲ့လှုပ်လှုပ်ပြီးနေတယ်လို့ဆိုတဲ့အခါကျတော့ကျွတ်တို့တွေကခုနဒီလျက်စစ်တွေကမလှုပ်လှုပ်ပြီးရကတော့ဒီဒီဝါလျက်စစ်ဘယ်လိုလုပ်ပြီးရဆိုတော့သူ့ရဲ့ခေါင်းကိုလျက်စစ်တိုက်ခွာတဲ့ကိရိယာကြီးကဟဲ့ဘယ်လိုဒီဆက်ကဲအုတ်ထုတ်ကြီးလို့ထောက်ပြီးလာလားအကုန်လုံးတိုက်ခွာလိုက်အကုန်တိတာအချက်လက်ဒီပေါ်တော့သူပြပြသူပြပြတယ်အဟုတ်တည်းလို့ပြောရမှာပေါ့နော်အဲ့တော့သူ့တော့အဲဒီတာလိုက်လို့ဒီတာလိုက်လို့ဓမ္မာလိုက်လို့ ਨੇ သူ့လိုက်နေရတော့တိတ်တူလုံးပါပေါ့နော်အတူတာရှိရလားမသိပါဘူးလေအတမျိုးတော့ဖြစ်ဖြစ်သွားပြီပေါ့နော်မျိုးဓာတုလျှက်စစ်တွေကဒီတာလိုက်နေဒီတာလိုက်နေဓမ္မာလိုက်နေမရှိဘူးပေါ့ဗျာဆိုလိုတာတော့ဒီဝလျက်စစ်ကအဲ့ဒီလိုက်နေတယ်လို့လို့တာလို့သူသိရတယ်ဗျာနော်အဲ့တော့သူ့တို့အုံနောက်ကနေပြီးတာလားဘာလို့တော့သူ့တို့မြင်တယ်ကျွတ်တို့မြင်တာကိုကျွတ်တို့နောက်ထပ်မှာမှတ်ထားတယ်။ကျွတ်တို့ကြားတယ်ကျွတ်တို့ကြားတာလည်းပဲကြားပြီးကြောက်မသွားဘူး။ကျွတ်တို့နောက်ထပ်မှာမှတ်ထားလိုက်တယ်။ကျွတ်တို့အနတ်နေရတာတွေတွေ့ထီဖြစ်တယ်။ကျွတ်တို့အဲ့ဒီဖြစ်တဲ့ဟာတွေလည်းပဲဖြစ်ပြီးပြီးသွားတာမဟုတ်ဘူးပြန်နော်။ကျွတ်တွေအုံနောက်ထပ်မှာဒါခါတဲ့အဲဒါကြီးရှိနေတယ်ပေါ့ဗျာနော်။အဲ့လိုဆိုတော့ဒါဒီဝလျက်စစ်လည်းပဲနောက်ထားအဲ့ဒီအုံနောက်ကထုတ်တော့ပေါ့နော်။အဲအဲ့ဒီလျက်စစ်တွေထုတ်တဲ့ဟာကနေဒီရဲ့ဟာတွေကိုခပြပြီးတော့ထိတ်တာ။ပြထိတ်တာတဲ့ဟာတွေကနေမပြတ်ဘူးဆိုလို့ချင်း။တခါထပ်ပြီးဒီဝါကျက်စစ်တွေထောက်တယ်။ဒါလူသဘောတော့ခင်ဗျားတို့နည်းနည်းတော့ပူတိသွားရောက်မယ်လို့သူပြောမှာပေါ့နော်။အဲ့ဒါလေးလည်းပဲတိကျပါလို့သူပြောမှာပေါ့ဗျာနော်။အဲသူကပြည့်ငယ်သူတွေရွယ်သူတွေလောက်တော့နားလည်ပေးကြပါလို့ဟုတ်ကဲ့နော်။ဒါဘယ်ကမှတိနိုင်တဲ့အရာကြားနိုင်တဲ့အရာမဟုတ်ဘူး။လူမဖတ်တတ်ဘူးလို့သူပြောမှာပေါ့နော်။သူတို့လည်းပဲကွာဘယ်လိုဘယ်လောက်ရှိလဲဘယ်လောက်လုတ်ဘယ်လိုလုတ်လုတ်တာလဲကြောက်ကြက်ကဘယ်နားမှာနေရတော့ဘယ်လိုလုတ်လုတ်တာတော့မသိပါဘူးညာတော့တက်ကိုမသိပါဘူးဒါပေမဲ့ဟောဒီတက်ကအလုံးလုတ်လိုက်တာဟာမိပြီးခါလားဦးတို့အသေးလို့နှလုံးတို့ဆိုတဲ့တက်ကအလုံးလုတ်လိုက်တာနေပြီးခါလားတက်စီတွေထွက်လာတယ်လို့တော့ဟောကျုပ်ကသိတယ်ညာအဲ့ဒီလျက်စီကထွက်လာတဲ့ဟာဒီနဲ့လျက်စီအုံတော့ကြီးကိုထိတ်ချုပ်ထားတယ်ထိတ်ချုပ်ထားပြီးအဲ့ဒီထဲမှာတော့ဘာပဲလို့ဆိုတော့ဟာဝဲဆိုပြီးခါလားနောက်ထပ်မြင်တာတွေကိုထည့်ထားဖို့ရကြားတာတွေကိုထည့်ထားဖို့ရသွက်ကြည့်ရတော့အဲ့မြင်တာကြားတာတွေထည့်ထားပြီလို့ပြောတော့သွက်ပါလို့ပြောရတယ်လို့ဆိုတဲ့အခါချော့ဝဲလို့သူပြောရတယ်ပေါ့နော်အခုပြမှာကွန်ပျူတာတို့တယ်လီဖုန်းတို့မှာချော့ဝဲလည်းရှိတယ်ဟာဝဲလည်းရှိတယ်ကြည့်လားဗျာကြည့်လားဟာဝဲဆိုလို့ကိုလည်းသိတာမဟုတ်ပါဘူးညာတော့သိတာမဟုတ်တဲ့အတွက်ဟာဝဲဆိုတာဘယ်လိုဟာလဲလုံးဝသိနေတော့ဟာဝဲဆိုတာဘယ်လိုဟာလဲလို့ဆိုလို့ရှိရင်ဟာဝဲဆိုတာတကယ်တမ်းကတော့အဲသူ့ရဲ့ဒီတရားဝတ္ထုကိုထည့်မယ်ဆိုရင်ထည့်ထားတဲ့အရာလို့ပြောကြပါဆိုဥပမာဗလာသာဝတ္ထုဗလာသာဝတ္ထုဇာပြဏတွေကဗလာမျက်နှာဆိုတော့
ဘလာပြတ်တာတွေဆိုအဲ့ဒါဟာဝဲပဲလို့ပြောအဲ့ဒါဘာသေးဖို့တော့လို့မေးလို့ကျင်အဲ့ပေါ်ကစလုံးနေထည့်လीအယုတ်တွေရေးကျဲလဲအယုတ်တွေထည့်လीသူထည့်တာဝင်มาပဲပေါ့နော်အဲ့ဒါလိုပဲကျွတ်တော့ဟောတာလည်းပဲဟာဝဲကဒါပဲအမေပွေးလာတော့ဟာဝဲပဲပါပါပေါ့နော်အဲ့ဟာဝဲကဘာကျွတ်တော့မျက်စိနဲ့မြင်ပြီးသေးဟောဟောတော့တယ်ထည့်လိုက်ကြပြီနားနဲ့ကြားပြီးသေးဟောတော့တယ်ထည့်လိုက်ကြပြီအဲ့ဒါကအဲ့ဒီနဲ့မြင်တာတွေကလည်းတစ်ခုလည်းမကောက်၊ဆယ်ခုလည်းမကောက်၊တရားတစ်ထောင်လည်းမကောက်ဘူးလို့ပြော။အဲ့ဒီဟာတွေကိုလွတ်ထားတာမဟုတ်ဘူး။နောက်ထပ်မြင်ရတာတစ်ခုရှိပြီဆိုရင်အဲ့ဒါတွေနဲ့တစ်ခါပြန်ကွက်ပြန်။ပြန်ကွက်ပြီးတော့ဒါပါလို့ပြောပြလို့ပြောပြန်ပြီပေါ့ဗျာနော်။အဲ့ဒီတော့ပြောလို့ဆိုတော့ဒီအုံနောက်နဲ့ပဲဒီမြင်ရတဲ့ဟာတွေကိုတွေ့တယ်။ဒီအုံနောက်နဲ့ပဲဒီကြားရတဲ့ဟာတွေကိုတွေ့တယ်။အနံ့ရတဲ့ဟာတွေကိုဒါပါနာမဲဒါပါဖြစ်တယ်ဆိုမျိုးလို့တွေ့တယ်လို့ဆိုတော့ဒါဒီအသည့်ဒီဘယ်ရတာလဲလို့မေးရင်ကိုမြင်ရနေရတယ်ကိုကြားရနေရတယ်ကိုမြာကိုကြားရရရဲ့အမျိုးဆုံးကနေပြီးတော့တွက်ချက်တာပေါ့သာအဲ့ဒါလိုတွက်ချက်လိုက်မှသူကနေပြီးတော့အတိတရားဆိုလည်းပူထွက်လာတာလို့သူပြောမှာပေါ့ဗျာနော်အဲ့ဒီလိုဆိုတော့အဲ့ဒီအတိတရားမှာကိုကချူးချူးရှုပ်တော့နဲ့မလက်ရှိနှမ်းနေတယ်လို့ဆိုချင်တာတော့အတိတရားလည်းရှုပ်ကုန်တာဗျာအတိတရားရှုပ်ကုန်တဲ့အခါကျတော့ပြောမစင်တော့ဒီသူကတော့ပြင်းမလွတ်လပ်တဲ့သူဖြစ်သွားတာပေါ့ဗျာနော်တကယ်လို့သာအစတုန်းကလေးကကိုမြင်တာကိုမြင်ကိုကြားတာကိုလည်းကြားအဲ့မြင်တာကြားတာလည်းအတိထားလေးလည်းပဲသိချင်ပါခါသာတချို့လူကတော့လေအလို့လျောက်အဲ့လိုမျိုးလိုပတ်တတ်တယ်မဟုတ်လားဗျာအဲ့အဲ့လိုမျိုးလိုရုပ်တော့ပတ်တတ်တယ်လို့လူလေးနည်းနည်းဖြစ်တာနဲ့တော့ကပြောကြတော့တာမဟုတ်လားဘာလဲဘာလူမျိုးဘာဖြစ်တယ်ဟောအဒီဇင်းဖြစ်တယ်ဆိုမျိုးပြောရတော့ဗျာနော်အဒီဇင်းဆိုတာလည်းသူကြက်ကြက်ဖြစ်တာသူတယ်ဗျာနော်အဲ့လိုဆိုတော့တကယ်တော့အားကြီးပြပါပဲ။သူကတော့မှတ်ကြမှာပေါ့နော်။အဲ့လိုမျိုးလို့ဒါလည်းမှတ်ရကောင်းပါလေတင်းမသိဘူးဗျာနော်။အမေလည်းမတင်ပါဘူးဗျာ။ဖေလည်းမတင်ပါဘူးဗျာနော်။ဆရာသမားတွေလည်းမတင်ပါဘူးဗျာနော်။အဲ့လိုမတင်တဲ့အတွက်ကတော့သူမတော်တဆသွားတဲ့သူပဲတတ်တဲ့ဟာလည်းတတ်ပေါ့။ဖြစ်တဲ့ဟာဖြစ်ပေါ့ဗျာ။မဖြစ်တဲ့ဟာလည်းမဖြစ်ပေါ့။အဲအဲ့လိုဆိုတဲ့အခါကျတော့သူကလည်းခေါင်းထဲရှုပ်ပြီးတော့နေနေပြီ။ခေါင်းထဲရှုပ်ရင်လူရက်လည်းရှုပ်နေတာပါ။အဲလူရက်လည်းရှုပ်နေပြီဆိုလို့ရှိရင်လူရက်လည်းပဲညစ်ထွေးပြီးတော့နေနေတာဆွဲခါကြဒီလိုမလွတ်လပ်တော့ဘူးအဲမလွတ်လပ်တော့ဘူးဆိုရင်တော့ဘယ်ကနေမလွတ်လပ်တာမှလည်းမသိဘူးပူပဲဇာတိကလည်းဘယ်ကနေပြီးစပြီးပူပဲလာတယ်လို့လည်းမသိဘူးညာနော်အဲလိုသိညစ်ဇာတိကလည်းဘယ်ကနေစပြီးသိညစ်တယ်လို့မသိဘူးညာအဲ့တော့ဘယ်ကနေစပြီးသိညစ်တယ်လို့မသိတဲ့ခါကျမသိတဲ့တိုင်းနေပါလားသူနေဘူးညာကျိုးသွားနေပြီးကိုယ်သိညစ်ကြဖြစ်တဲ့ဟာကိုကြောက်ရှာတော့တာပဲကိုလူကြောက်တာသိညစ်တာကိုလူကြောက်တာသိညစ်သွားတာတခြားအယုန်တွေကိုသွားသွားပြီးတည့်ခါချရတာနော်တည့်ခါချတဲ့ခါကျတော့အဲ့ဒီတည့်ခါကိုပဲတခါငါဒီလူမျိုးလို့ငါသိညအောင်ငါပူပယ်အောင်လုပ်တယ်ဟာတည့်ခါကိုတော့ငါတော့တုတ်ပြန်ပြစ်လိုက်ပါပဲဖြောက်ပြစ်လိုက်ပါပဲဆိုတော့ပြန်ရန်လုတ်ပြစ်လိုက်ပါဗျာဟောရန်လုတ်ပြစ်လိုက်တဲ့ခါကျပူပြီးတော့ကိုပဲသူ့ဘာလဲပူပယ်ပြားနေပူပူပြီးတော့ဖြစ်လာတာပေါ့ဗျာနော်အဲ့တော့အဲ့ပူပယ်ပြားလဲဘုန်းတော်ထင်ရောက်တာဘုန်းတော်ထင်ရောက်တယ်ဆိုတော့အဲ့ပူပယ်ပြားလဲနောက်ထပ်ပူပယ်ပြားတစ်ခုပဲမွေးထုတ်တာပဲဗျာနော်အဲ့လိုဆိုတော့လူကဦးဝေဇာတွေကနေဘလူဘတ်ကိုမငိမ့်နိုင်မတတ်နိုင်ဖြစ်တော့တာပေါ့ဗျာအဲ့လိုမငိမ့်နိုင်မတတ်နိုင်ဖြစ်ပြီးတခါလားလူကတော့ပြည့်ရှုပ်ရှက်ကိုထပ်ပြီးနေတော့တာလို့ပြောရမှာပေါ့နော်အဲ့တော့တတ်နိုင်တဲ့ဗျာဒီလူလောကကိုအဲ့ဒီအပိုင်းဆရာတွေငိမ့်ဖို့အတွက်ဆိုရင်နည်းနည်းလေးအကြံပြရချင်းပြောရမှာစိနော်တိစက်သက်ကလေးညှက်ဆင်ကြပါလို့ဒီလိုလေးပြောရမှာပေါ့နော်တိစက်သက်ကလေးညှက်ဆင်ကြပါဆိုကိုကြားရကြားရဟုတ်လားလို့ကြည့်ပါကိုမြင်မြင်တာဟုတ်လားဆိုကြည့်ပါနော်ကိုမြင်တဲ့အတိုင်းမြင်တာလေးကိုမြင်တာနဲ့လည်းမပြီးပါနဲ့လို့လူပြောပါပေါ့နော်အဲမြင်တာလေးကိုမြင်တာနဲ့ကိုမြင်တာနဲ့ပဲမပြီးပါနဲ့ဆိုပြောအောင်ပါကျုပ်ရေးစီထောင်ထဲမှာဒီကအဲ့လိုပဲထောင်ထဲမှာဆိုတော့အားနေကြတာဆိုတော့ငါပြောကြတဲ့ခါကျမြေမျိုးလားကြောင့်ရောက်သွားကြတော့ဗျာရောက်သွားတော့မြေမျိုးလားတကယ်မဟုတ်ပါဘူးနဲ့ဟောပြုတော့ပြောတာပေါ့ဗျာပြည့်စုံပြောရတဲ့ကြလူတစ်ယောက်က30နဲ့4ခါတည်းတော့ရှိပါတယ်။အဲသူကပြောတယ်ညီမျိုးသားတကယ်ဟုတ်တယ်တဲ့။ပြဘူးတဲ့။ဟာသွားလို့ပါလို့။အဲကျတော့လူဆိုညီမျိုးသားဟိုတကယ်ဟုတ်တယ်တဲ့မြင်ဘူးတဲ့ပြောတယ်။အဲမင်းကကိုတွေ့ဆိုတော့ကွာလို့မတို့ကကိုတွေ့မှာမဟုတ်ပဲနဲ့အမှန်နဲ့ပြောနေရတာဆိုတော့မတို့ကတော့အရှုံးပေးရမှာပေါ့လို့ငါဒါလည်းအရှုံးတော့မပေးချင်ဘူးပါလို့။မင်းကလည်းငါအနေတော့ပေးချင်ဘူးပါလို့မင်းကမှန်တယ်လို့အနေမပေးချင်ဘူးအဲ့တော့မင်းအဲ့ဒါကနည်းနည်းစစ်စစ်ကြည့်အောင်ဆိုတော့ကျစစ်သေးပါအဲ့ဘယ်တော့မြင်ဘူးလားသူ9နှစ်သားလောက်ဆိုတာအာမင်း9နှစ်သားလောက်ကမြင်ဘူးလားဆိုတော့
အဲ့ဒီဟာနေနာမှာတူပါအဲ့ဒီနေရာကိုမိပြန်သွားလို့ရသေးလားဒါရတာပေါ်တယ်ကသူ့ရဲ့မွေးတဲ့နေရာပဲအခုနေတာတော့ရမှာမနေတာဟောသူထောင်ထဲမှာသူ့ရဲ့နေနေပြီပေါ့ဒါပြန်သွားလို့ရပါတယ်အဲ့ဒါပဲနားမှာတူဆိုတော့အဲ့တော့အောက်ပြည်ရဲ့ဝန်ထမ်းတင်တန်းကျောင်းဖြစ်တဲ့နေရာရဲ့မြောက်ဖက်နားကျောင်းအဖောက်ကြီးစရာရဲ့မြောက်ဖက်နားကျောင်းဟုတ်တယ်မကြည့်ဘူးပြောရပြီအဲ့မှာသူမွေးတာဆိုတော့အဲ့မှာလာပြင်ထားတယ်ဟာအစင်းတော့ဖြတ်ပြီးသွားလို့အားတော့ပြက်ပြီးသွားလို့ဒါသူကမျက်စိနဲ့တတ်အများလို့ဆိုတော့အဲ့တော့မင်းကငါပါပဲသွားလို့မင်းထောက်အားလည်းမလို့ဘူးမဟုတ်ဘူးလွတ်တော့ပါပဲမင်းလွတ်တဲ့အခါကျရင်အဲ့ဒီရွာကိုမင်းသွားပါသွားပြီးကြလားလွန်ခဲ့တဲ့အနည်း30လောက်က55နှစ်သားတော့ဒီမှာညီမျိုးတယ်လို့ဆိုတော့ညီငယ်ဘူးတယ်လို့မှတ်ယူထားပါတယ်အဲ့ဒါတကယ်ပြဟုတ်သလားလို့ဆိုတော့မင်းဒီွာလို့မင်းထက်ကြီးတယ်ဒါ၄၀၅၀ရှိနေတယ်လို့မေးကြည့်။အဲသူမေးကြည့်ပါခင်ဗျာ။မေးကြည့်ရင်မဟုတ်ဘူးပဲဖြစ်ရမယ်။အဲကျုပ်ကလည်းရှိကာထတဲ့ခါတော့ဟောချက်ပြောလိုက်တာမေးရမဟုတ်ဘူးပဲ။သူကမျက်စိနဲ့တအားမြင်ဘူးနေပါတော့ဟုတ်တာပေါ့ပေါ့။အေးထားပါတော့မင်းငင်းနေတော့လို့အဲအဲ့တည်းပဲမင်းသွားကြည့်ပြီးလို့ပြန်လာရင်တော့မဟုတ်ဘူးလို့မင်းဖြစ်မှာပါ။ကျုပ်ကအဲ့လိုပြောတယ်ဗျာ။လို့နေပဲတယောက်နဲ့တယောက်ကပြီးပြီးတော့နေနေကြရတာနေပြီးတော့ဒီနေ့ရောက်တဲ့အခါကျတော့ဟာတကားစမိပြီလားအမီးမျိုးလားတကယ်ဟုတ်တယ်လို့တော့တဲ့ကျုပ်တို့ငားကြတယ်ကျုပ်တို့လည်းအသက်ကြီးတယ်ဒီကြောက်ကပြောတော့တာပေါ့ဗျာဟာတော့ပြပြီဟာလို့သူဟာတက်သေးပြီဒါနဲ့သူကျမဘယ်ကတော့ဘူးဆိုတဲ့ခင်ဗျာသူကမန္တလေးကနောက်ဖက်နာဆန်းတယ်အဲကျွန်တော်ကနောက်ဖက်နာဆန်းတယ်ခဲသူရွာဟိုးတဲ့ကြောက်ချရာလာလို့တဲ့သူ58တန်းပါတဲ့ကြောက်ချရာလာလို့တဲ့သူကတိုက်ကြီးတာတဲ့အဲ့ဒီတက်ကြီးကကြောက်ပိတ်တဲ့ရဲ့ကိုတက်ကြီးကိုပြန်နေတယ်ပြန်ပြီးတော့အဲ့ဒီတက်ကြီးကကြားနေပြီးတော့သူမြေပြိုတယ်လို့ကြားလို့မဟုတ်တက်ကြီးနဲ့အရှင်သားအောင်သားနေတယ်ခုနကဖောင်ကြီးနဲ့ဖောင်ကြီးကအရှင်သားတက်ကြီးအောင်သားတက်ကြီးကနေပြီးတော့ဖောင်ကြီးကိုဒီထဲထဲလမ်းရှိပြီးစိတ်ကောက်တယ်လမ်းရှိတာပေါ့နော်အဲအဲ့ဒီတက်သူသပိတ်နဲ့လာကြည့်လိုက်တာတဲ့လာကြည့်တဲ့အခါကျတော့မှဘယ်လိုဖြစ်နေရောဆိုတဲ့ကျတော့လူကချိုးလို့လို့သူ့အမေပေါ်ကစော်ကားလို့မလို့ဒီလူကလည်းဘုရားနေနဲ့ရည်ကြီးတဲ့ကိုရပတ်လောက်အထိပြုတ်ထားကြတာ။ဟောအဲ့ဒါကြီးကိုခုနက9နှစ်သားလောက်ကလေးလေးကမျက်စိနဲ့တအားမြင်တာလို့ဆိုတဲ့ကြတော့သူကတော့တကယ်ယုံသွားတာပေါ့။အဲဟိုလူကတော့ဟောဒါတော့ဒါဓမ္မိထားညာလေဖြစ်နေပေါ့ဗျာ။နောက်ကြတဲ့ခါကျတော့သူအဲ့လိုဖြစ်တယ်လို့ဆိုတဲ့အကြောင်းလေးကိုသူเจ้าသားတွေကပြောတယ်တဲ့။အဲ့ရခဲ့ရတဲ့เจ้าသားပုံတွေကပြောတာပေါ့ဗျာ။အေးဟုတ်တယ်ပါလို့လူဖြစ်ရပါလို့တကယ်တော့မြေမျိုးစွာရှိနိုင်ပါဘူးကွာလို့အဲကျုပ်ကပြောရတာပေါ့ဗျာ။ဘာဖြစ်လို့လဲဆိုရင်တော့လို့မဲ့ဒါတို့ဘုရားပွင့်တဲ့နေရာလေးဟာလို့ဒီဟာနယ်နဲ့အဟုတာဗရာတိရှိနေနဲ့နဲ့ရှိတာပါလို့ဒီနယ်နယ်လေးအပြင်ထဲမှာဒါတို့ဘုရားပြိဋိဘာမစားခင်ကဘုရားပြည့်တော်ဆိုရင်နှစ်ကလေး45နှစ်ရှိတာပါလို့နောက်နယ်မြေကျင်းကျင်းကလေးရဲ့နှစ်ပေါင်း45နှစ်အပြင်ထဲမှာကိုမြေမျိုးကလူ3-4ယောက်အဲ့ဒီမြေချင်းချင်းလေးပါအချိန်တူတူပြင်းနေပါလူ3-5ယောက်တောင်ညီညူတယ်ဆိုရင်ဘယ်လိုတိုင်းပြည်ကျဲကြီးဟာလို့ပြည်ကျဲကြီးဆိုလို့ရှိရင်နှစ်တရာလည်းများလာပြီလို့ဘာသာရှိကနေဒီနေ့ကြည့်ယောက်ပါမြေမျိုးလေးဆိုတာမရှိဘူးပါလို့အဲ့လိုဆိုတော့ငါမြေမျိုးလားမဖြစ်နိုင်ပါဘူးပေါ့ဒီဝါကြီးကလည်းအချိန်ကြီးပါလို့ဒီဝါကြီးကျဲကြီးမှာဥပါရောအမေရိကတိုက်ပြီးအာဖရိကတိုက်ပြီးအာရှတိုက်ပြီးအဲဥရောပတိုက်ပြီးအချိန်ကြီးလို့ဒီကမ္ဘာကြီးတစ်ခုလုံးအင်းနေရာမှာမြေမျိုးရာရှိတကယ်လို့မြေမျိုးရာရှိတယ်ဆိုရင်အာဖရိကတိုင်းကပြည်လူနိုင်ငံမှာမျိုးတယ်ဆိုရင်ပြည်လူနိုင်ငံတို့သိတာဘူးသူရောက်လည်းမရောက်ဘူးအဲ့လိုဆိုဒီပြည်လူနိုင်ငံမြေမျိုးရာကလို့ပြည်လူနိုင်ငံနဲ့မနေဘဲနဲ့ဒရင်းတွေကိုတက်လာဒရင်းတွေကိုတက်လာလို့ရှိရဲ့အဲရုပ်တွေလည်းတက်လာပဲဟောစာတွေလည်းတက်လာပဲအဲ့လိုတက်လာလို့ဘယ်သူကဂျောင်းကြီးဂျောင်းသားရောက်နေလို့တို့မတွေ့ဘူးလို့ပြောလဲဟောလူတွေကြီးကိုရောက်လာလို့လူတွေကနေပြီးတော့ပြည်လူနိုင်ငံမှာဒီလိုဆိုရဲသူဟာမြေမျိုးသားလို့လည်းဆိုတာငါတို့နားကိုကြားလာတယ်ပါပဲ။တယောက်မှမြေမျိုးတဲ့သူမရှိတဲ့အတွက်မြေမျိုးသားဟုတ်တဲ့လို့ထင်တော့ငါတို့နားကိုရောက်မလာတာလို့။ဟောဒီစက်လေးကျုပ်ကလည်းစက်တွေထူတာကြောင်းပြောရတယ်နော်။အဲဒီလိုမျိုးလို့ပုဂ္ဂိုလ်ကိုရဲရဲရဲစက်တွေထူနေအောင်တဲ့ပုဂ္ဂိုလ်ကိုလည်းပဲဒါမပပပရက်ထကြပါလို့လူပြောမှာပေါ့နော်။ဒါဟုတ်တယ်မဟုတ်ဘူးလို့ဆိုတဲ့ကြောင်းရတော့ဖြစ်။ဒီလိုဖြစ်နေပြတ်ပြသွားလေ။ဒါလည်းပဲကျွတ်တော့နေပြီးကြွားပြီးပြောနေတာမဟုတ်ပါဘူးဗျာဒီလိုဖြစ်တာဟုတ်ပါမလားနော်
အကျွတ်တို့စစ်တတ်တယ်ကျွတ်တို့စစ်တဲ့အလေးထားရှိတယ်ဆိုပြီးတော့တခါလူတော်ကလောက်ပြီးပြောတယ်မဟုတ်ပါဘူးနော်ဒါကျွတ်တို့ကအလေးထားလို့ရှိတယ်ခင်ဗျားတို့တကယ်လည်းအလေးထားလို့ရင်မရှိနိုင်ဘူးလားဗျာရှိနိုင်ပါဆိုတော့ဒီအလေးထားလေးကိုလုပ်ကြပါသိကြပါဘူးဗျာနော်ကိုသိနေရတဲ့အရာဟုတ်လားမဟုတ်လားလို့ဒါလေးပေါ့ဗျာနော်ဘာလို့ဆိုသိနေတာဒါသိလာတာအတိုင်းဟာဟုတ်တယ်လို့ပြောလို့ရတယ်လောကကြီးကကျွံပြပြီးနေတယ်ဟုတ်လားဗျာဒီကနေ့လောကကြီးကကျွံပြပြီးနေတယ်ဆိုတာကိုသိတာကိုဟုတ်တယ်လို့လုံးလို့ဟုတ်တယ်မဟုတ်ဘူးလားဗျာဟုတ်ပါဘူးဟုတ်တယ်ဗျာအဲ့တော့လောကကြီးအဲ့လိုကျွံပြပြီးမနေဘဲနဲ့လွတ်လပ်နေအောင်ရေးချမ်းနေအောင်ဆိုလို့ရှိရင်ကတော့ဒီလိုကျွံပြနေတဲ့ဟာတွေကိုယ်ကဖြစ်မှာမဟုတ်လားဗျာကိုယ်လေးဒါရီအဖြစ်ခက်လိုက်တာလို့တော့ပြောကြတာရှိတာပေါ့နော်ခက်လိုက်တာလို့ပြောလို့ခက်ပါဘူးကိုယ်ကိုယ်လေးတစ်ခုပဲကိုယ်သိတာဟုတ်လားကိုယ်သိတာတကယ်မှန်လားတကယ်ဖြစ်နေတော့မှလည်းတကယ်ဟုတ်လဲဟောဒါတော့အထက်ထပ်ကြောပြီးကြည့်ရမှာပေါ့နော်နားလေးစီကြောရတာမခက်တယ်လေဗျာနော်ကိုယ်မျက်စိနဲ့ဖြစ်သေးတယ်ကိုယ်နားနဲ့ဖြစ်သေးတယ်ကိုယ့်ရဲ့တကယ်အဖြစ်အနေနဲ့ဖြစ်သေးတယ်ဟုတ်ကောနော်ညာလက်ကမြည်မြူတယ်ဆိုတော့ကျုပ်ကနေပြီးတော့မြူရမြည်မြူတယ်တဲ့ပြောပြီနော်မြူရမြည်မြူတယ်ဆိုတာတကယ်တော့မြူရမြည်မြူတာဟုတ်ပါဘူးကွာအာမြူရမဟုတ်ဘဲနဲ့ဘာဖြစ်လို့မြည်မြူတယ်လို့ပြောကြတာလဲမြူရသေးတာဟာသေးအောင်ဘာလို့မြည်မြူတယ်လို့ပြောတာသေးတာကိုလူရသေးပြောမကြိုက်ကြဘူးလို့ဒီဥဒ္ဒကအကောင်းစားလို့သူသေးတာကိုမြည်မြူတယ်လို့ပြောလိုက်တာလို့ဘယ်လိုလဲဆိုတော့ဒီကလုံးနေရှိတယ်လို့သမင်းစားတာကိုပဲစားသိခြင်းနဲ့လူတိုင်းတော့အာသမင်းသုံးတော့ပါဦးခင်ဗျာလို့ပြောတော့ပေါ့လို့အဲ့လိုလေစားသိခြင်းနဲ့စိတ်မရှိရလို့စားပြီးတော့တော်ပြီးဖို့သွားပြီပြောတော့ဗျာပြောတာဒီကလုံးပဲကြိုက်တဲ့ဒီကလုံးရဲ့မကြိုက်တဲ့ဒီကလုံးရဲ့ပြောတာနော်အဒီလိုကသေးပြီဆိုကြဘုန်းကြီးတော်ကသေးလို့ကျွန်တော်ပြန်တော်မူဘူးမပြောကြဘူးလားဟာပြောကြပါဟုတ်ရှင်မင်းတယောက်သေးပြီဆိုတော့နိုင်ရွာသာပြီမပြောကြဘူးလားညာပါပါအဲ့လိုပဲလူတယောက်ဟာတခါတည်းသူးသွားတဲ့လူတယောက်သေးပြီဆိုတော့မြေပြိုပြီတော့မပြောမယ်ဘူးလားညာပါပါအဲ့လိုဆိုတော့ဒီကအာပြောလို့တင်ဟုတ်ပါဘူးဟာအဲ့လိုပဲယုံကြည်တယ်အဲ့လိုမျိုးစစ်ဆေးရမှာမဟုတ်လားညာအဲ့ဒါလို့စစ်ဆေးလိုက်ရင်သူတို့မစစ်ဆေးနိုင်တဲ့လူရှိပါမလားညာတော့ရှိဘူးညာစစ်ဆေးနိုင်ဘူးကြည့်ရပါပဲညာနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်မကြည့်သေးနဲ့နေလာတာကိုယ့်ရဲ့အပြာပဲလို့ပြောရတယ်နော်အဲ့လိုပုံစံနဲ့ကြည့်သေးတယ်ဆိုတာကြည့်သေးနေတာပေါ့ကို့စီကနေလာရအောင်ဆောင်းရှင်တာလာဆောင်းတာဟုတ်ပြီမဟုတ်တာဟိုရင်းနေကြရမှာဒါရတယ်ပြီးတော့ကျုပ်ပြောတဲ့အခါကြီးရတော့ပြမပြောတာကတော့လွတ်လပ်တာကိုပြောတာနော်လွတ်လပ်ဖို့အတွက်ဆိုရင်အဲ့ဒီကိုယ့်ရဲ့အတိတ်တရားတွေမှန်ဖို့မလိုဘူးလားဟုတ်ပါဘူးခင်ဗျာကိုယ့်တိတရားမှန်ဖို့လိုတာဖြစ်တဲ့အတွက်ကတော့ကိုယ့်တိတရားမှန်အောင်ကဘာလို့ ਆ သူကသူမှန်လာမှာလားဆိုသူကသူမှန်လာအောင်အလေးထားတော့ပါနော်အလေးထားဘာလို့ ਆ ဆိုတော့အမှန်ကိုကြည့်တယ်ဖြစ်အောင်အလေးထားတော့ပါပေါ့နော်အမှန်နဲ့ကင်းကွာသွားတဲ့ဟာဆိုရင်တော့ပြန်ကိုယ့်ကနေမှတ်သားမှာမနက်ကင်းသွားတာဆိုဟုတ်ပါဘူးပါလို့လုပ်လိုက်။ဟောကိုမသားထားတဲ့အရာမဟုတ်ဘူးလို့သူရှိတယ်။အဲ့ဒါကြီးကအုံနောက်ထဲဆော်ဝဲကိုဖြတ်လိုက်။ဟုတ်တော့ဘလော့ပြစ်ဖိတ်တာလို့ပြောကြပါဆိုတော့အုံနောက်ထဲဆော်ဝဲကိုဟောဘလော့ပြစ်လိုက်ပြီ။ဒီဆော်ဝဲကအလုံးမလုံးတော့။အဲ့လိုပေါ့ဗျာ။ဟိုဘာလို့ပဲကျင်ကြီးတွေကျင်ငယ်တွေသွားတယ်ကလည်းအလူဝတ်ထွက်တဲ့ပြည်ကြီးတွေပဲဗျာ။တော့လူဝတ်ထွက်တဲ့ပြည်ကြီးတွေဖြစ်ပြီပဲ။အာဒါတွေကတော့ပြည်လူသားစရာတို့သုံးစရာတို့နဲ့သလိုမကြဘူးဟာလို့ခါမျိုးလို့ပြီးပြီးလာလားကျောစရာတွေဆိုတဲ့အကြောင်းကိုအမေလုပ်တဲ့သူအမလုပ်တဲ့သူကလူတော့ကိုယ်ထဲရင်းနဲ့ဘာပြောတော့ဟိုဟိုဒီအာအနေနဲ့မပြောဘူးလားဗျာပြောတဲ့အခါကျဒီကလေးကနေပြီးဟာငါကျောစရာကြီးပဲဟာဆိုတော့ကလေးကငယ်ငယ်လေးတည်းကမှတ်သွားဘူးလားဗျာအဲကလေးကအဲ့လိုငယ်ငယ်လေးတည်းကမှတ်သွားပြီဆိုတော့သူတော့တည်းကအဲ့ဒီညီကြီးတို့ညီငယ်တို့ဆိုတာကဟောပြောပြောစီစီလေးတွေဖြင့်ဟိုကိုင်းတွယ်ပြီးတော့ကစားတာတော့ပါတော့နေတော့လှုပ်ချင်လှုပ်ပါမဟုတ်လားဗျာဟုတ်ဒါဆိုတော့အော်ဒီအာဒီတရားခါပဲလို့ညာလို့နဲ့အော်ပြမလို့လို့အမ်းပြမလို့လို့လုံးပြသွားပြီလို့ဆိုတာ။ဒါရောညာလို့ဆံမျိုးသိသွားတဲ့ခါကျဒီညီကြီးကိုကစားကြရလို့ထင်သေးတော့ပါဗျာ။မထင်တော့အဲ့ဒါပါလဲလို့မေးလို့ရှိရဲ့။ဟုတ်တော့တဲ့အာဟောင်းလုံးဟောင်းကိုဖြတ်ပလိုက်တာခါကျတော့အဲ့တော့ခင်ဗျားတို့ဟောင်းနောက်တည်တဲ့မှာလည်းဟောင်းဝဲတွေရှိနေတာဗျာ။တော့မဟုတ်တာတွေလည်းရှိမှာပဲ။ဟုတ်တာတွေလည်းရှိမှာပဲ။တော့မဟုတ်တာတွေတော့ဖြစ်
ယ်ပြီးတခါလားဟုတ်တာတွေကိုတခါလဲချက်နေအောင်ဘူးကိုလုပ်ဖို့အတွက်ဆိုတာလုပ်ရမှာမဟုတ်လားဗျာအဲဆရာတော်ဆရာပြောတာလို့အခြေရှိတယ်တရားရှိတယ်ဒါကြောင့်မလို့နောက်ဘဝရှိတယ်လို့သာမျိုးလို့ဆိုတော့သာဥတော်တွေကိုတော်ဝဲသွင်းတာဗျာတော့သိတယ်ကြသူဥတော်တွေအဲ့ဒီတရားရှိတာကိုယ်တိုင်းကနောက်ဘဝရှိတယ်တရားရှိတာကနောက်ဘဝရှိတယ်အဲတရားနောက်ဘဝမရှိရင်တရားမရှိဘူးဘာလို့ဆိုတော့နောက်ဘဝမှာမတည်ခဲ့ရင်ဒီကူတရားဖြစ်တယ်ကမရှိဘူးလို့ဆိုတရားဆိုတာမရှိနိုင်ဘူးဗျာနော်အဲ့ဒါစီဒီတရားရလည်းခဲနေကြဘူးဗျာ။ဖျားတော့မသိဘူး။ဖျားတော့မသိဘူးလို့ဆိုတာစီချောက်ကြောက်တာနဲ့ပဲအပြေးတော့မှာပေါ့နော်။ကြောက်တာနဲ့ပဲစိတ်သက်တယ်လည်းပြတ်သွားကြတာပေါ့နော်။အဲ့ဒါလိုမဖြစ်အောင်စီချောက်တယ်။အချောက်သားရဲ့စီကိုသွားကင်ကြည့်လိုက်ပါ။အဲ့ဘယ်နဲ့သွားစီကိုသွားကင်ကြည့်ကြောက်ပါမလို့။ပြောပါနော်။စီကိုသွားပြီးရင်ဆိုင်ကြည့်လိုက်ပါ။အဲ့ကျုပ်တို့ဖျားကျုပ်တို့အဲ့လိုတင်တာဗျာ။ကျုပ်ကလည်းတောနေနေတော့ကြောက်တာပါပဲဗျာ။တော့တဲ့အခါကျတော့လည်းအဲကြောက်ပြာနဲ့တိုးပြီလို့ဆိုတဲ့အခါကျသွားကြင်ကြည့်လိုက်ဆိုတဲ့ဟာမျိုးကလည်းသိရတယ်တော့ပြန်သွားကြည့်တော့ပါသူပြောလဲသွားကြည့်လိုက်တာပဲဗျသွားကြည့်ဒီစင်းမရှိပါဘူးနော်အဲ့လိုမရှိတော့အာဒီစင်းဆိုတာဟုတ်မဖြစ်ပါဘူးဟာပေါ့တကယ်ဆိုတော့ငါ၆တယ်ဆိုရင်ငါကြောက်၆တယ်ငါသူဒီလာပြီဆိုတော့ပို့ပြီးတော့ထင်းထင်းရှားရှားနဲ့ငါ့ကိုလောက်ပါပေါ့အခုတော့ငါလာပြီဆိုတော့သူကဘာမှမရှိဘူးဆိုရင်ဒီစင်းမရှိတော့ပါဘူးကို၆တာခါတာခါတာဒီမျိုးပေါ့ဗျာနော်အဲအဲ့လိုမျိုးอ่ะကို၆တာခါရင်သွားတာကြံကြီးလိုက်ပါပြောတယ်ဒီလိုပြောချင်ပါလေဗျာနော်တို့တကယ်ဟုတ်သေးဆယ်ဆိုင်ဆိုင်ငငယ်တော့56မိနစ်တော့သူ့ရဲ့အကြီးနဲ့အတူအိတ်ရတယ်လေညပဲသူ့ရဲ့အကြီးနဲ့အတူအိတ်တော့သူ့လည်းပဲဥစ္စာဟုတ်ဗျာမင်းတို့ကမင်းတို့ဆိုတာအနောက်ယူမရဲ့အတက်ကလေးပါဗျာနော်အဲ့တော့အဲ့လိုအနောက်ယူမရဲ့အတက်ကလေးတို့လူတော်လေးတွေတောင်းလေးတွေကြားထဲမှာရှိတဲ့ရွာတွေဆိုတဲ့အခါကျတော့အလွန်တာဟိုလေးပြတာပေါ့စီတရဲတို့ပါတော့ဥစ္စာတော့မပေါ်တော့ဘူးနော်အဲ့တော့သူကြီးကသူ့ကိုဘယ်လိုသင်တယ်လဲဆိုတော့9နှစ်6လောက်ပါပဲတစီ6လို့ရှိရင်တစီရက်တွေလောက်မြင့်မြင့်ဒီမကြောက်နဲ့တဲ့အဲ့တစီကြီးကိုမင်းသွားပြတာမင်းတစီနဲ့သွားရလိုက်အဲ့ဒီတစီကြီးကတွေလောက်မြင့်ဟာနေတော့မင်းရိုက်အောင်ပါရှိသူကြီးကအဲ့လိုတင်တယ်။အဲ့လိုတင်တော့ကိုကြဲအောင်မှလောက်မှရှိတဲ့တစ်ချီဆိုတော့ဘယ်ကြောက်ပါ့ကွာနိုင်တာပေါ့နော်။ပြီးတော့လည်းသူကဥထုအနီလေးဆောက်ထားတာ။အဲ့ဒီဥထုအနီလေးကိုရအောင်ချွတ်လိုက်။မင်းအဲ့ဒီဥထုအနီလေးရကိုကိုပြောက်ပြီ။အဲသူကသူ့ရဲ့အကြီးရတင်တာလေ။သူ့ကြီးရတင်တော့သူကိုနှစ်သားရောက်တဲ့အခါကျတော့ကြေလိုက်ရှာတော့ဗျာ။ကြောက်ကြီး။အဲ3ရက်4ရက်လောက်အိမ်ကုန်းကပြီးတယ်ဗျာ။တော်ရတဲ့တဲ့ဒီမှာပဲနေပြီးတင်းမဲ့လိုက်ရှာတော့တာလေကနော်။ဒါပါလို့တာလေလို့မေးလို့ရှိရင်တော့တင်းတဲ့လူကတကယ်ကိုတော်လုံးနဲ့ခါကြတော့အဲသူလည်းတော်သွားတာလို့ပြောတာကနော်။အဲလူရဲ့ကျိုးတော့ကျွန်တော်တင်ပေးတာကနော်။တစီစီတော့ရင်နာဆိုင်လိုက်တော့နော်။ဘလို့ကြောက်ကြရည်ပြီးရင်ဆိုင်လိုက်ပါနော်။ဘာမှမရှိအောင်ကြားတွေ့ရပါဘူး။ဟုတ်တယ်နော်။အဲလိုတွေ့ရလို့ရှိရင်ဒီစီဆိုလည်းကြောက်တော့ခုနကရတော့ကျေနပ်ကပြုတ်သားဆိုသူလည်းမှ၆ပါးဆန်းရမှာမဟုတ်တာ။ကြောက်ကြရတယ်ကပြောတဲ့ခါကျတပည့်ရှိပြီတရားရှိပြီတို့တော့တော့ဘာကြီးပြီးတော့ဖြစ်လာတော့เนาะအဲအဲ့လိုမျိုးဆိုခေကောင်းပါတော့ဗျာအဲ့လိုတကယ်ယုတ်တိမဟုတ်တဲ့ဟာကြီးနဲ့ယုတ်တိလောက်ပြီးတခါလာဒါလွတ်လပ်ရမယ့်အရာလေးကိုပြောပါတော့ဒါလွတ်လပ်ရမယ့်အရာလေးကเนาะအဲ့တော့ဒါတွေလွတ်လပ်တာဒီပဲနဲ့ပြုတ်တော့ဝါရဲ့ချမ်းမြေမှုပြည့်ပါဗျာเนาะအဲ့တော့လူရဲ့လို့ဖြစ်လာရဲ့လွတ်လပ်ခြင်းလေဗျာမသူမဆိုလို့เนาะလွတ်လပ်ခြင်းလေလို့ဆိုတဲ့အခါကျတော့ခြင်းရဲ့နေရာလည်းခြင်းရဲ့လို့လွတ်လပ်ခြင်းပါပဲ။ချမ်းသာနေရာလို့ချမ်းသာရတဲ့ပူပြီးချမ်းသာခြင်းပါပဲ။အာဩဒါနာရှိလို့လည်းဩဒါနာရှိရတဲ့ပူပြီးရှိရမျိုးဩဒါနာရှိခြင်းပါပဲဗျာနော်။အဲ့လိုဆိုတော့မလွတ်လပ်ပါဘူးလို့ဒီလိုပြောရမှာပေါ့နော်။လူတိုင်းလူတိုင်းဟာဘာကလွတ်လပ်ရမယ်ဘယ်လောက်လွတ်လပ်ရမယ်လို့ဆိုတာဘူးမှမသိပါဘူးဗျာနော်။ဘူးမှမသိတာဖြစ်တဲ့အတွက်မြတ်စွာဘုရားကတော့ကျွန်တော်တရားတွေဟောခဲ့တာဟာပိဋကတ်သုံးပုဒ်ဆိုပြီးဆရာကြားဘူးနေကြားဘူးလားနော်အဲကြားဘူးနေကြတယ်ဘုရားတွေရဲ့ဆရာဘုန်းကြီးတောင်ပေါ်ဖတ်ဖို့မဟုတ်ဘူးညာနော်ဒီပိဋကတ်သုံးပုဒ်ဆိုတာအဲ့လောက်ကိုများရဲ့အဲ့လောက်ကိုခက်ရဲ့ပြောကြပါလို့နော်အဲ့ဒီပိဋကတ်တွေအကုန်လုံးဟောခဲ့တဲ့များတွေဟာဟာဟောတယ်လွတ်လပ်မှုပြရတယ်ဟာဟောတာလေလွတ်လပ်မှုပြရတယ်လွတ်လပ်မှုပြတာကြည့်တယ်ပဲဘုရားဟောတဲ့ဘုရားတွေမှများပေါ့နော်ရတဲ့သူကဘာလို့လွတ်လပ်မှုပြရလဲ။ဟုတ်ပြီနော်။အချားမရှိဘူးလွတ်လပ်မှုပဲသူပြတာပဲဗျာနော်။အဲ့လိုဆိုတော့ဩကျွတ်တူဘုရားက
လွတ်လပ်အောင်လုပ်တဲ့ဘုရားပဲဘုရားပဲလို့လို့သိရမှာပေါ့နော်သူတို့ဘုရားသူ့ကိုယ်ပဲကိုယ်ပဲဘယ်ဘွားကောင်းကိုရမှာလို့လို့ဟုတ်ပေါ့နော်သူ့ကိုယ်ပဲသင်ရဲ့ပဲပြောမှာလို့လို့သူ့ကိုယ်ပဲတခါလေချမ်းသာတဲ့ချမ်းသာလားဖြစ်ရမှာလို့လို့မှတ်ကြဘူးလားဗျာမှတ်ကြတယ်ဗျာဒါလေးဆိုလို့ရှိရင်တော့ကဲဘုရားနဲ့လွဲနေဘူးလားဗျာကဲဘုရားတော့လွတ်လပ်လလမုန်နေကနာရံခိုင်ကြီးရနော်အဲ့မထိုင်တာဖြစ်တယ်ဆိုရဩအဲ့လိုဗျာဟာတစ်ခုတည်းပြောတာအားလဲဆိုရင်တော့လွတ်လပ်ပါတယ်ဘာနဲ့တစ်ခုတည်းပဲနော်ကဲဘယ်လိုလွတ်လပ်မှာလဲဘာလွတ်လပ်မှာလဲဆိုတော့နောက်နေ့နေ့ရက်ကြတယ်ဟာအကြနေနဲ့အကြနေကြပါပဲပြောကြအောင်ဗျာနော်အဲ့ဒီနေ့ကတော့ဖြစ်ဩဘယ်လိုဗျာလွတ်လပ်မှုပဲပြောတယ်ဗျာဒါလေးပဲသိကြနော်ကျူတို့ပြပါအောင်ပြောတာလေလွတ်လပ်မှုပဲပြောတာနော်လွတ်လပ်မှုနဲ့မဆိုင်တဲ့စကားဆိုရင်ကျူတို့ပြောပါအောင်ဟုတ်ဝင်နော်ကျူတို့ပြငလေးကဘယ်လိုလုပ်တဲ့ဟုတ်နော်မိုးကဘယ်လိုရွာတဲ့လို့ပြောပါအောင်ဗျာကျူတို့ပြအေးတာဘာလို့လုပ်ရှိတာလဲပြောပါအောင်ဗျာဟုတ်တယ်နော်ပူတာဘာလို့လုပ်ပူတာလဲလို့ပြောပါအောင်ဗျာဓာတ်ကူတူတွေပေါ့ဗျာနော်အဲငလေးလုပ်တာတွေပြောပါအောင်ဘာမှမပြောဘူးဒါခါလဲဘယ်လိုဖြစ်တယ်ညာလို့ပြောလွတ်လပ်မှုပဲပြောတာလေဗျာနော်လွတ်လပ်မှုတစ်ခုတည်းပဲပြောတာဗျာနော်အဲ့ဒီဘန်းတိုင်ကကျတို့ကဝါပြီဘုန်းကြီးတရားဟောရဲ့အဲ့ဒီလွတ်လပ်လွတ်လပ်မှုအတွက်ဘယ်လိုဘုရားတရားဟောထားတယ်ဆိုပြီးလွတ်လပ်ရအောင်သူပြောတော့မပြောပါဘူးဗျာနော်အဲ့ဒီလိုဖြစ်တဲ့အတွက်ဒါကျတို့ဘုရားဘာသာကိုလိုက်စားတဲ့အနေထားတွေလည်းမှားကြတာလို့ပြောပါတော့ဗျာနော်အဲ့တော့အခုတော့ဒါလေးတော့ဖြင့်တစ်ခါတည်းပြင်ပြီးသိပေးကြပါဗျာနော်ကျုပ်တို့ပြပါဟောတာလည်းလေလူလူလာဟောတာပါဗျာနော်အဲလိုဆိုတော့တခြားဟောတာရှိသေးတယ်ကွာဗျာရှိပါဘူးဗျာတခြားဟောတာရှိဘူးဗျာလွတ်လပ်မှုတစ်ခုတည်းပဲဟောတာကနော်ဒီဘန်းတိုင်တစ်ခုတည်းပဲဘန်းတိုင်အမျိုးမျိုးရှိဘူးခုနကဘန်းတိုင်ဒူလေးရှိတယ်ဒီကဘန်းတိုင်ဒူလေးရှိတယ်အဲလိုရောက်ကြပြီလွတ်လပ်မှုပဲရောက်အောင်ပဲဟောတာဖြစ်ပါလေဗျာနော်အဲ့တော့လူဟာတော့ကြည်အဲဘုရားကိုချစ်တတ်တယ်ဆိုတာပါကြပါလေဗျာနော်အာဟိုဟာကိုရဖို့လူလူဒီဟာကိုရောက်ဖို့လူလူဟုတ်လားသူ့ရဲ့မျိုးမျိုးတောင်းနေတာနော်တကယ်ကတော့လွတ်လပ်မှုပဲဗျာဟောတာအဲ့လွတ်လပ်မှုပဲကျုပ်တို့ရောက်သွားကြပါဖြစ်ပါလေလို့ဆိုတော့ဒီလိုဒီနေ့အကြနေပါဗျာကြီးကြအကြနေပါကျုပ်တို့ကနေပြီးတော့ဒီအသည့်တရားလေးကိုကျုပ်တို့ကိုယ်ပါချပြီးတော့ကဲပြေးလိုက်ကြစို့ပါဗျာနော်ကဲဒါလေးဝါသကြတယ်ဝါသတဲ့အိမ်မှာဖြစ်တယ်။တို့ကျင်လို့သာပြီးပေါ်ပြီးတော့ဒီလိုချုပ်ကြအောင်ပါ။သာသာသာ